Okay, Erika, tini piobya chena ga, di Binance N ne ga liquidity farming chao piobya chena. Liquidity farming ga palo da le so ro, upo ma, chano di P2P ma, chano USDT wai lai ja. Tacho ri ya ro, BTC coin no ba ro, ETH to, sa di phi mo no, ko chai de coin piao mi ro, wai tha le shi. Ma ku lo lo se ro market ga ro ma so ga, tro green phi ne. No, di ma MMT lo piao mi no, ko wai lo shi ne, P2P tong ne ni video tin tha le shi. Mian crypto YouTube mao, Facebook mao, chido yai. Siya ne ne cha ne pabu le so, market ga ne ne ten ya no. Da thong sa market ne ne ten bi so, video bi ne ne si cha le. Market ne ne down bi so no, video bi si ten le. So, ko USD wei tha lai bi, nao bi ro ko di ma ku lo lo si so tha ba ro Bitcoin ya si to do ten ni bo no, li thong jo la bi, thong thong jo ni ka bian bi ro, pyo ma so ne ne li ten bian cha le bo. Da me le di so that a chain you draw wavy la, lower that boobel can out by the general lumatine, the outer thing and the dental lavish, the same regiment, you might know that them as in Yashi and the whole chain you can yaw. The how a guard of Pramasin, no? Pramasin and of PM York, Masolo, a chain piano, you never chain me, PM York, drain, so to cool yaw, Pianjat on it. Some of Giao Mobo, the Pony may lo yara a chain in mode, full move and be all within a chain mode, the lojan on tenant. The general bureau of Asian bureau and blown it. Go go rain, chigibo, no queer, general go bureau had the way, queer person a chain in it, go person, go blow him as a chain in it. A council or a DC, PBG win a gown, DC is a dollar cost average to bureau. Or the car in a go up a cent trauma women's in the Tanyama will like that you move in it. ก็ทรัมโบ้เหมือนกันนี่เนเจอร์นี่คว่ําไปแล้วเฉิงจ๋าๆเนี่ยเวลาว่าจ่ายเนี่ยจ่าตัวพี่ๆจริงเวลาตัวละแต่เนี่ยแต่ตัวพี่ๆจริงเวลาตัวละอะกองซงเว้ยอะกองซงนี่เว้ยจนถึงเอา8นิ้วโหจอ9เนี่ยหลัวတော့ระหว่างมาร์เก็ตเบลตัวมาเลยสออูไอ้เฉิง9ตีเนี่ยหลัวมาเพิ่มเว้ยจนกูดิတော့เฉิง9มาร์เก็ตก็มั่นเลยหลัวปุ๊บมาไม่ตุ้ยดิเตียหมดเตียก็တော့ต่ําไปเปล่าไอ้หลัวเนี่ยจ่ําไปเปล่าหลัวอเมียนชื่อเนี
အဲဒီလိုမျိုး Bitcoin မဝယ်ထားဘူးဆိုလို့ရှိရင်ပေါ့နော် Bitcoin မဝယ်ထားဘဲနဲ့ USDT ပဲခြင်ထားတယ်နောက်ပြီးတော့အတိုးလေးလိုချင်တယ်အဲကျွန်တော်ဘာလို့လို့ရလဲဆိုတော့ငကိုတော့ဆို N အကြောင်းပြောတယ်လေ Binance N နေမှာဆိုလို့ရှိရင် USDT ပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ကြိုက်တဲ့ coin ကို percentage တစ်ခုနဲ့အတိုးယူလို့ရတယ်ဒါဆိုရင်ဒီမှာတစ်ခုမကောင်းတာကတော့ဘာလဲဆိုတော့အများကြီးလုံးလို့မထားလို့မရဘူးဥပမာကိုက BTC sorry USDT အခုလုံးလုံးဆိုတော့သူ range တွေပြောင်းထားတော့2000လောက်အထိကို2000လောက်အထိကိုဟိုက900ခန်းတော့ပေးသေးတယ်เนาะ2000လောက်အထိကို900ခန်းတော့ပေးသေးတယ်ဒါပေမဲ့2000အောက်ကို sorry 2000ကျော်သွားပြီဆိုတော့400ခန်းတော့ဖြစ်သွားတယ်ဆိုတော့အဲ့2000ကျော်လို့400ခန်းတော့ဖြစ်သွားရင်အဲ့ဒီအာ9000 5000လောက်ကျော်သွားရင် 0.5 ပဲရတော့တယ်အဲ့ဆိုတော့ဒါလုံးဝဟိုဘယ်လိုပြောမလဲလုံးဝအများကြီးအဲ9000ကျော်လောက်တော့ save ပဲလို့တော့ကျွန်တော်အများကြီးရှိမှမထင်ဘူးဒါပေမဲ့2000ကျော်ကတော့ save ပဲလို့ရှိရတယ်ကျွန်တော်ထင်တယ်တော်တော်များများရှိနိုင်တယ်เนาะအဲ့တော့အဲ့2000ကျော်သမားတွေအတွက်ဆိုရင် 4% ပဲရရဲဆိုတော့ဒါတအားကြီးများတဲ့ percentage ဆိုပြောလို့မရဘူးပေါ့เนาะအဲ့တော့ကျွန်တော်အဲ့ဒါဆိုရင်နောက်ထပ်တစ်နည်းပါရှိတယ်နောက်ထပ်တစ်နည်းက liquidity farming ရှိ liquidity farming ကဘာလဲဆိုတော့ကိုယ့်ရဲ့ဒီကိုကင်ထားတဲ့ coin ကိုပဲလုပ်ပြီးတော့ထဲဘလူပဲလို့လို့ရလေကျွန်တော်ကြည့်ကြအောင် stable stay ပဲကြည့်မယ်ဆိုရင်အားဒီမှာ stable နှိမ့်လိုက်လို့ရတယ်သူ interface ကအမြဲတမ်းပြောင်းနေเนาะငါတို့ကတော့ stable တို့ innovative တို့ဆိုတာဒါတွေကဒီ over အထဲထဲမှာအထဲထဲမှာရှိရပေါ့เนาะဒီမှာဒီအထဲမှာရွေးရတာလားမသိဘူးအခုတော့ဒီအပေါ်မှာဒီလိုမျိုး tab လေးနဲ့ထွက်တက်လာပြီเนาะအဲဒီမှာ stable လို့နှိမ့်လိုက်ရင်ပထမဟာလွဲလို့เนาะပထမဆုံးဒီတစ်ခုကလွဲလို့ကျန်တာတွေကတော့ကျွန်တော် stable လို့မြင်တယ်ပထမဒီ BTC နဲ့ WBTC ကဘာဖြစ်လို့ stable တော့ရောက်နေလဲတော့ကျွန်တော်မပြောတာဘူးဒါ Binance ထည့်ထားတာပေါ့เนาะဘာဖြစ်လို့ကျွန်တော် stable လို့မမြင်တာလဲဆိုတော့ဒီကောင်က BTC နဲ့ WBTC ဖြစ်တဲ့အတွက် BTC ဈေးတက်ရင်ကိုယ့်ရဲ့ဒီထဲကိုထည့်ထားတဲ့ amount ကလည်းဈေးတက် BTC ဈေးအမြဲတမ်းတက်လိုက်ကြလိုက်ရရှိရမှာဟုတ်တယ်မဟုတ်လားဆိုတော့ဒါအမြဲတမ်းအပြောင်းလဲရှိဒါပေမဲ့ BUSD ကို USD တို့ကတော့တုံတိုင်အောင်ပြောင်းလဲမရှိဘူးနည်းနိုင်เนาะအဲ့တော့ USDT နဲ့BUSD ဆိုလို့ရှိရင်တော့ဒီပဲကတော့ကိုဥမာ3000ထည့်ထားရင်
အချိန်မီရွေးပြောင်းခြင်း2996နဲ့3000နဲ့ဒီလောက်ပဲဖြစ်နိုင်ဟုတ်တယ်မလားအားကြီးအဝေးကြီးသွားကြီးအများကြီးပြောင်းကြအကြောင်းမရှိဘူးเนาะအဲ့တော့အဲ့ဒီဟာတွေကိုကျွန်တော်တို့ကထည့်ထားမယ်ဆိုလို့ရှိရင်ဒါကို stable လို့ခေါ်တယ်အပေါ်ဟာတွေကတော့ဒါ PDC ကတော့ဒါ stable လုံးဝမဟုတ်အသေးချာပဲကွာကဲ innovative ကိုကြည့်မယ်ဆိုလို့ရှိရင်เนาะစောစောဟာ stable เนาะလုံးဝ stable ဖြစ်တာ so stable ဖြစ်တဲ့ဟာမှာတခုတည်းထားအောင်မှာ percentage ကတော့အဲ့လောက်အကောင်းကြီးမဟုတ်ဘူးပေါ့เนาะတအားကြီးအများကြီးမဟုတ်ဘူးတဲ့ innovative ကိုကြည့်မယ်ဆိုလို့ရှိရင်တော့တခြား coin တွေနဲ့တွဲလာပြီဥပမာဒါတွေကတော့အခုနောက်ပိုင်းမှာထည့်ထားလို့ဒါ hot လို့ရေးထားတော့percentage ကများနိုင်တယ်ဒါပေမဲ့ပြဿနာတခုရှိတာဒါတွေကိုထည့်မယ်ဆိုလို့ရှိရင်ရပိုင်းတွင်းမှာဒီ coin ရဲ့ဈေးကကျသွားနိုင်တယ်အဲဆိုကိုရတဲ့ဟာဘာမှမဟုတ်တော့ဘူးဥပမာထားပါတော့ကိုကဒီမှာ LOK ကိုနဲ့ USD ကို140ထည့်တာနောက်တပတ်လောက်နေတော့ LOK ရဲ့ဈေးကတဝက်ကျသွားအဲဆိုရင်ကိုကအဲ့မှာ50တော့မရှုံးပါနဲ့ထားပါတော့40လောက်ရှုံးသွားတယ်ပေါ့နော်40လောက်ရှုံးသွားတယ်ဆိုလို့ရှိရင်ဒီမှာသူတစ်နှစ်မှာပေးမဲ့ 25% ဘာမှမဟုတ်တော့ဆိုကိုယ့်အရှုံးကိုတော့ပြန်ပြီးတော့ government ဖြစ်တော့အဲ့ဒါကိုတော့တစ်ချက်တတိထားမယ်ဒီလိုမျိုးအစ်စ်ဝင်လာတဲ့ဟာတွေက percentage များသောအဖြစ်များတယ်ဒါပေမဲ့ဒီ coin ရဲ့ဈေးကလည်းပြောင်းတယ်အဓိကတော့ stable မဟုတ်ဘူးပေါ့နော် stable မဟုတ်တဲ့ဈေးကပြောင်းတယ်ဒါပေမဲ့ဒီထဲမှာမှသုံးလို့ရသေးရရှိတယ်ဥပမာပြမယ်ဆိုရင်BNB တို့ဘာလို့ကျွန်တော်တုံးလို့ရတယ်เนาะ BNB တို့ဘာလို့BNB တို့ဘာလို့ဆိုရင်တော့မစိုးဘောเนาะဒါရေရှည်ကိုကကင်ထားမဲ့ဟာဆိုရင်ဥပမာကျွန်တော်ပြရတယ်မှာ BNB နဲ့ USDT ကို 7% နဲ့လာပြီးတော့ထည့်ထားလို့ရတယ်ဒီ reward တွေကအများနဲ့ change နေတယ်အများနဲ့ပုံဒီ 7% မဟုတ်တလို့ထားပါ 9% လို့မြင်ရတဲ့ 9% မဟုတ်ဒီနေ့အခုကြည့်နေတဲ့အချိန်မှာ 7% ဆိုရင် 7% နဲ့ရမယ်မနေ့ပြန်လာကြည့်လို့ 10% ဆိုရင် 10% နဲ့ရအဲ့ဒီမှာပြထားတဲ့ဟာတွေကတစ်နှစ်စာပြောချင်တာကတစ်နှစ်နေမှ 10% ရမှာဒါပေမဲ့ကိုယ်ပေးနေတာကတော့ဟိုနိုင်တိုင်းပေးနေတာဆိုတော့နိုင်တိုင်းတွက်နေတာပေါ့ရက်ကိုတရက်ကိုတွက်ချင်လို့ရှင်365နဲ့စားတယ်အဲနိုင်နဲ့ဆိုလို့ရှင်24နဲ့စားတယ်ပြောချင်တာကဘယ်လိုလဲဆိုတော့ဥပမာဒီမှာကျွန်တော်မြင်နေတာ 7% မလားဒီဟာလေးပြောအောင်နော် 7% ဆိုရင်ပတ်စံ100ထည့်ထားရင်နော်တစ်နှစ်ကို0.04 ဒါတစ်နှစ်ကိုရမယ်ဟာ $9 ရမှာဒါပေမဲ့နိုင်တိုင်းကိုပေးတာဆိုတော့ငါကတော့နိုင်တိုင်းပေးတယ်အခုတော့နိုင်တိုင်းလားမသိဘူးကျွန်တော်ထည့်ထားမှရှိတော့ကျွန်တော်လည်းကြည့်လို့မရအောင်ဖြစ်နေကျွန်တော်ထင်တော့နိုင်တိုင်းပဲဖြစ်နေအောင်မထင်နေအကဲဒီထဲကိုထည့်ထားရလို့ရှိရင်ကျွန်တော်တစ်ချက်လောက်ပြောပြပေးပါဦးနိုင်တိုင်းတနိုင်တိုင်းရနေသေးရလားငါကတော့နိုင်တိုင်းပေးရဆိုတော့နိုင်တိုင်းပေးရပဲကျွန်တော်အစမ်းတွက်ကြည့်အောင်နော်နိုင်တိုင်းပေးရဆိုလို့ရှိရင်တနည်းစားဆို365နဲ့စားရင်တရက်စားရနိုင်တနည်းစားရရဆိုလို့ရှိရင်24နဲ့ထပ်စားဆိုတော့နင်တော်နေတယ် e-4 ဆိုတာ0ရှေ့မှာ3-4လုံးတစ်လုံး2လုံး3လုံး3လုံးရှိတယ်ဆိုတော့ပြားကနဲ့မရဒါ100ပဲထည့်ထားအောင်ကိုကတကယ်100မဟုတ်ခွဲနဲ့1000လောက်ထည့်ထားရင်တော့ဒီနံပါတ်ကများလာမှာပေါ့နော်ဆိုတော့အဲ့လိုတွက်ရတယ်ဆိုတော့အဲ့နိုင်တိုင်းပြီးတဲ့အတွက်ဒီ percentage change တာကကိုယ့်ရဲ့နိုင်တိုင်းရတဲ့ amount ကိုအမြဲ effect ဖြစ်သွားမှာ။ဒါတစ်နှစ်နေဘယ်လောက်ရမလဲ။ဒါတော့တစ်နှစ်ကြာမှာပဲသိမှာပေါ့နော်။အဲ့တော့ဒီဟာကိုအဓိကထည့်ခြင်းရင်နော်ဒီ last swap တာကတော့လွယ်တယ်ကွာ။ကိုကဒီမှာကိုမှာ USD ရှိရဲ့။ကိုက dot လို့ခြင်းနဲ့အဲ့ဆိုရင်လာပြီးတော့ဒီမှာ swap လိုက်ရုံပဲ။ကိုမှာရှိရဲ့ကျောင်းမှာ USD မရှိဘူး။ကျောင်း BUSD ရှိရတယ်။ချက် BUSD ကိုအတန်းကြည့်လိုက်။ Okay ဟုတ်တယ် BUSD ရှိရဲ့ dot လို့ခြင်း။အထောက် USD နဲ့ BUSD နဲ့ကျွန်တော်ပြောင်းခြင်းနဲ့ထားပါတော့။အဲ့ဆိုလို့ရှိရင်ဒီမှာတော့တခါလေး quotation ပေးတယ်တရား USDT BUSD 100ကိုကျွန်တော်လဲမယ်ဆိုလို့ရှိရင် 99.06 USD ရမယ်ကိုကြိုက်တယ်ဆိုရင် swap ကိုနှိပ်လိုက်ရုံပဲဒီမှာ तू ကပြပေးထားတယ် break ကဘလောက် break က 0.999 fee ရှိတယ် fee က 0.2 BUSD တွားရှိတယ်ဒီဟာတော့ example တော့တိတ်မကောင်းဘူးเนาะ BUSD ရဲ့ USD ဘာလို့ကျွန်တော်လဲလို့ရတာ convert မှာလည်းလဲလို့ရတယ် convert မှာလည်း BUSD ကို USD သွားလဲလို့ရတယ်ဆိုကြိုက်တဲ့ function သုံးလို့ရတယ်ကိုယ့်အတွက် USD ဥပမာဒါကိုက USD လဲမယ်လို့ဆိုရင် USD များရအသုံး USD နော်တင်ကြည့်အောင်ဒီမှာဆိုရင်ဘယ်လောက်ရတရားဦးလဲ preview conversion ကိုနှိပ်ရမယ်နော်ဈေးတည်ခြင်း preview conversion ဒီမှာ69တက်တန်းမှာ8ခွန်ရတယ်ဆို69တက်တန်းမှာ8ခွန်နဲ့ဆော့ဆော့က90ဘယ်လောက်လဲမသိ69တက်တန်းမှာခွန်လားမနော်ကျွန်တော်ထင်ဒီကောင်ကနည်းနည်းပုံများမှာပေါ့အဲ့လိုမှမဟုတ်ဘင်းနေကိုကနောက်ထပ်တစ်ဆင့်ထပ်ပြီးတော့
လောက်ချင်တော့ sport တော့ class တွေမှာလို့ရိုက်ဒါရရတော့နည်းနည်းရှည်သွားမှာဆိုလို့အဲ့ဒါတော့မပြတော့ဒီနေ့ပြချင်တာက liquidity farming ဆိုတော့ဒီထဲမှာဘာလို့လို့ရရဲဆိုတော့ပဲအဓိကပြောလိုက်မယ်နော်အဲ့တော့ liquidity ထဲမှာဘာလို့လို့ရလဲ liquidity ထဲမှာဘာလို့လို့ရလဲဆိုတော့ကိုကဒီထဲကိုပတ်သက်ထည့်လို့ရကိုထားပါတော့ဒီမှာသူများတွေလာပြီးတော့ swap လို့ရတယ်ဆိုတော့ကလူတွေကဒီလိုမျိုးတုတ်ကပိုဘက်နဲ့ဒီဘက်တစ်ခုစီမှာသူတို့ရဲ့ပတ်စံတွေကိုထည့်ထားလို့ဥပမာ USDT တယောက်ကအာ1000နဲ့ USD 1000နဲ့ညီမျှတဲ့ dot ဆိုတာလာထည့်ထားတယ်။အဲ့တော့တခြားတရားကလာပြီးတော့တရားဘူးဆွတ်ချင်တယ်ဆိုလို့ရှင် USD တရားပေးလိုက်တဲ့ dot မှာ dot တရားဘူး dot ကိုယူရတယ်ပေါ့။ဆိုတော့အဲ့လိုမျိုး pool တွေထည့်ထားပေးတဲ့လူတွေကို liquidity provider လို့ခေါ်တယ်။အဲ့ liquidity provider တွေကဒီက fee တွေကိုသူကပေးတယ်။ fee ပြန်ပေးတယ်နော်။အဲ့တော့ကိုကဒီထဲမှာအဲ့ liquidity တွေထည့်ထားပြီးတော့ fee တွေကိုတောက်လျှောက်ယူနေလို့ရတယ်။ဒီ percentage တွေကအဲ့ fee တွေကနေလာတာ။အဲ့တော့လူတွေဘယ်လောက်လာပြီးတော့ swap လုပ်တယ်ပေါ့ဆိုတော့ move ပြီးတော့ fee တွေကလည်းနေတိုင်းချိန်နေအဲ့ကြောင့်မို့အဲ့ပြန်ရတဲ့ percentage ကအများအားပုံတည်မရှိဘူးဆိုတော့ဒီမှာ add လို့ပြောလိုက်လို့ရှိရင်ဒါကတော့ကိုကဒီထဲကို liquidity ထည့်တာပေါ့ liquidity ထည့်တဲ့နေရာမှာ3မျိုးခွဲပြီးတော့ထည့်လို့ရတယ်ကိုကဒီမှာ pair တစ်ခုရွေးလိုက်ပြီဆိုလို့ရှိရင်ဥပမာဒီမှာ gala နဲ့ bnb ဆိုပါတော့ကိုက gala နဲ့ bnb ကိုတဝက်စီကိုကကိုရဲ့ဟိုထဲမှာပေါ့နော်ကိုရဲ့ကျွန်တော် gala မရှိတော့ကျွန်တော်ပြလို့မရဘူးဟို busd နဲ့အာကျွန်တော်ပါရှိနေ bnb ရှိနေတယ်BNB လို့ရှာလို့ရနေရ BUSD နဲ့ BNB ကိုလည်းလိုက်ချင်မရ BUSD နဲ့ဒီမှာ BNB တွေ့ပြီ။ဒါ BUSD နဲ့ BNB ကိုကို့မှာဟိုကျွန်တော်မှာဆိုရင်ဒီမှာ BUSD လည်းရှိတယ် BNB လည်းရှိတယ် 0.1 BNB ရှိတယ် BUSD လည်းရှိတယ်။အဲ့လိုနှစ်ခုထည့်မယ်ဆိုရင်တော့ fee က0 fee ပြောချင်တာဘာ fee မှမယူဘဲနဲ့ဒီ pool ထဲကိုထည့်ပေးလိုက်မှာကိုရဲ့ဒီဟောနော်ဒီတိုင်းထည့်ပေးလိုက်မှာဟိုမှာ slip page ကလည်း0တဲ့portion of the pool ya ma 0 point ဒါပါတော့ကျွန်တော်ပတ်စံနည်းနည်းလေးထည့်ရအောင်နည်းနည်းလေးပဲရမှာပေါ့เนาะဒီ pool တစ်ခုလုံးရဲ့ဆိုတော့အဲ့ဒါပြောချင်တာကဒီမှာရီးဘလောက်ရမလဲလေတစ်ခါလေးဖတ်လို့ရမလဲဒါအတိုးကိုဘလောက်ရမလဲတစ်နှစ်เนาะဒါတစ်နှစ်နဲ့တွက်တာဒါမှမဟုတ်တော့ဘာကြီးထက်ခွဲထားပေးတယ်ဆိုတော့ fee နဲ့ bnb နဲ့ခွဲထားတယ်ဒါ bnb reward ဆိုတာကကိုဟိုကို binance ကအပူပေါင်းပေးတာပေါ့เนาะ fee ကတော့ဒါလဲတဲ့လူတွေရှိရနေရဆိုတော့အဲ့နှစ်ခုပေါင်းတာကကိုယ့်ရဲ့ total ရေးရเนาะအဲ့တော့ဒီမှာကိုကဒီနှစ်ခုကိုထည့်ပေးလိုက်ပြီဆိုလို့ရှိရင်ဒါဘာမှဒီမှာ conversion မရှိဘူးဟုတ်တယ်မလားပူကနှစ်ခုမှာကိုကနှစ်ဖက်လုံးကိုနည်းနည်းစီထည့်ပေးနိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုက BNB ပဲရှိအခုမှ BNB ပဲရှိ BUSD မရှိဘူးအဲ့လိုပူမျိုးကိုထည့်မယ်ဆိုလို့ရှိရင်တော့ကိုက BNB ကိုအာကိုထည့်လိုက်တဲ့ BNB ကိုသူက 0.05 ကိုယူပြီးတော့အာတခါထပ်ပြီးတော့ခွဲရဟုတ်တယ်မလားဂျားလက်ကောင်ကနေထပ်ပြီးတော့ခွဲပြီးတော့နှစ်ဖက်လုံးကိုမျှထည့်ပေးရမှာဖြစ်တဲ့အတွက်သူက fee ရှိအဲ့လိုဆိုရင်တော့ fee ရှိရမှာ slippage ဆိုရှိသွားတယ်။အဲ့လိုပဲကိုက BUSD ပဲထည့်မယ်ဆိုရင်လေကိုက BUSD ထည့်တဲ့အတွက်ပဲထည့်တဲ့အတွက် तू က BUSD ကိုကိုယ့် BNB အဖြစ်ပြောင်းပေးရမှာဖြစ်တဲ့အတွက်ဂျိုင်းမှာ fee ဆိုတာတစ်ခါပြန်ရှိလာတယ်နော်။အဲ့ fee ကတစ်ခါဒီမှာပြန်ပြီးတော့ကိုယ့်ကို charge လုပ်လိမ့်မယ်။အဲ့တော့ဒီလိုမျိုး pool တွေထည့်မယ်ဆိုရင်တော့ကျွန်တော်အမြင်အကောင်းဆုံးကတော့တဝက်စီထည့်တာကောင်းတယ်။ဒီလိုမျိုးကိုယ့်ရဲ့BNB နဲ့ BUSD ဆိုတော့ကိုမှနှစ်ခုလုံးရှိရခါမှာထည့်တာ fee မပေးရဘူးပေါ့မဟုတ်ရင်ကိုကတခါဒီထဲမှာပူးတဲ့ကိုဝင်ပြီးတော့ကိုရဲ့ပေးလိုက်တဲ့ဟာကိုတဝက်ဝက်ပြီးတော့ပြန်လဲဟာပေးရတချို့တွေမှာနည်းနည်းလေးအမြင်မှားနေရှိတာပေါ့နော်အမြင်မှားတယ်ပဲခေါ်ရမလားဘယ်လိုပြောနားလည်မှုတွဲတယ်ပဲပြောရမလားအဲ့ဒါလေးကျွန်တော်နည်းနည်းလေးရှင်းပြမယ်အဲ့ဒါ impermanent loss လို့ခေါ်တယ် impermanent loss ဆိုတာဘယ်အချိန်မှာဖြစ်တာလဲဆိုတော့impermanent loss ကဘယ်အချိန်မှာဖြစ်တာလဲဆိုတော့ဒီထည့်ထားတဲ့ coin တစ်ခုစသောလိုမျိုး BNB နဲ့ကျွန်တော်တို့ပြောနေတာ BUSD ထားပါတော့ BN နဲ့ B နဲ့ BUSD ကကျွန်တော် screen မြင်ရသေးလားမသိနော်တစ်ချက်ဆက်လိုက် okay မြင်ရတယ် Facebook ကိုလည်းချက်ဆက်ကောင်း Facebook ကမြင်ရလားမသိ okay Facebook လည်းမြင်ရတယ်နော် so BNB နဲ့ BUSD ကိုကျွန်တော်တို့ကထားပါတော့ဘယ်လိုပြောရမလဲဆို BNB ရဲ့တရားလေးပေါ့တရား 1BNB ကိုဒေါ်လာတရားအခုမပေါ့ဘူးเนาะဒါကျွန်တော်ရှောက်ပြောတာအဲ့တော့ဒီကြမယ်လည်းမဖြစ်မှလည်းမှတ်ရလွယ်အောင်လို့အဲ့တော့ 1BNB နဲ့ 100BUSD ကျွန်တော်ထည့်လိုက်တယ်ဘာလို့ဆိုတော့ဇာတ်တူထည့်ရမှာပေါ့เนาะနှစ်ဖက်ကိုဇာတ်တူထည့်ရမှာတရားထည့်ရင်ဒီဘက်မှာလည်းတရားဘူး BNB ဝင်နေရမယ်အဲ့တော့ 1BNB BNB ကထပ်ပြီးတော့ဈေးကကျသွားကျပြီးတော့50ပဲရှိတော့အဲ့ဒီအချိန်မှာကိုယ့်ရဲ့ 1BNB က50ပဲတန်တော့ဟုတ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ဒီကဒီဘက်က100ဒီဘက်က50ဆိုဘလို့မြင်ရမလဲအဲ့တော့ဒီဘက်က1ကတော့တက်သွားလိမ့်မယ်ထားပါတော့ 1.25 လောက်ကြီးတက်သွားလိမ့်မယ်ဒ
ီဘက်ကကောနည်းနည်းကျလာလိမ့်မယ်85ဒါပေမဲ့ဒီနံပါတ်တွေအတိအကျမဟုတ်ဘူးเนาะကျွန်တော်မှန်းပြီးတော့ဒါပြောပြတာဒါပေမဲ့တေးကြတော့ဒီကောင်ကအရေးအတွက်အရဆိုဒီကောင်ဒီဘက်ချမ်းကတက်လိမ့်မယ်အရေးအတွက်အရဆိုဒီဘက်ချမ်းကကျလိမ့်မယ်ဘာဒါမှသာလိမ့်ဒီပူက balance ဖြစ်မှာเนาะ90ကို0.5ဖြစ်မှာပေါ့နော်0.5နဲ့ပြောင်းမှာ85ရမှာပေါ့တင်ချတော့လိုက်တာစိတ်တွန်းတော့မှာပေါ့0.5နဲ့တော့မှာရ0.5နဲ့90နဲ့ပြောင်းမှာ85ရမှာလေနော်အဲ့ဒါမှာဟိုဘက်နဲ့ညီမှာဆိုဒီမှာ0.15ဖြစ်သွားမယ်ဒီမှာ85ကိုကျသွားမယ်အဲ့တော့ကိုကသာ BNB ကိုပြောင်းပြီးတော့ပြန်ထုတ်မယ်ဆိုရင် BNB coin 3 coin ရ3 BNB ရအဲ့တော့တချို့ရေခင်တာကဩဒီ liquid swap ထဲကိုထည့်ထားလို့ရှိရင်ငါဈေးကျလဲ queue size ရမလို့ဘာဖြစ်လို့လဲဆိုတော့ဈေးကျလို့ရှိရင်ငါ BNB coin ကိုပို့ရတယ်အမှန်တကယ်ကအဲ့လိုမဟုတ်ဘူးလေတော့ကိုထည့်တော့ကဒေါ်လာဘယ်လောက်ထည့်တာလဲဆိုတော့ပြန်ကြည့်ရကိုထည့်တော့ကဒေါ်လာ200ဘူးထည့်တာကိုရဲ့အရင်ကဒေါ်လာ200ကိုက3 coin ပြင်ရပါမယ်ဒီမှာ50ဈေးနဲ့ပြန်တွက်လို့ရှိရင်ကိုပြင်ရတဲ့ပတ်စံဒေါ်လာ150ပဲရှိတယ်50ရှုံးနေတယ်အဲ့ဒါကိုမြင်အောင်ကြည့်တမ်းဆိုတော့ liquid swap ထဲမှာထည့်ထားတိုင်းဈေးကျလို့ရှင် cover ဖြစ်တာမဟုတ်ဘူးမှန်တယ် coin ပို့ရရဲ့အရေးအတွက်ရပို့ရရဲ့ဆိုတော့မှန်တယ်ဒါပေမဲ့ risk ဒီဈေးကျလို့ရှုံးနေဆိုရင် risk ကရှိနေတော့မယ်ဒါပေမဲ့တခုကွဲတာကဘာတတိယနေမတူရဲ့တခုကွဲတာဘာလဲဆိုတော့ BNB လုတ်ထားတဲ့အတွက်เนาะဒီ BNB နဲ့ BUSD တွဲထားတဲ့အတွက်ဈေးတစ်ဝက်ကျသွားပြီမြင်เนาะဈေးကတစ်ဝက်ကျသွားရယ်เนาะအာ150ကျသွားပြီကို200ကတော့100ဖြစ်မှာတော့ကို200 150ပဲဖြစ်သွားဒီကအတိအကျမဟုတ်ဘူးလို့ကျွန်တော်ဆောပြောတော့ဒါက impermanent loss လို့ခေါ်တယ်အတိအကျဘယ်လောက်ရလဲတွက်ချင်းတွက်လို့ရတဲ့ calculator တွေရှိတယ် impermanent loss ဒီမှာအဲ့ရအများကြီးပဲစောစောကကျွန်တော်ပြောရထားလို့မြဲ token A ကို100နဲ့ဝယ်100ဘူးဝယ်ခဲ့တယ် token B က USD 100ဘူးထည့်ထားတယ် token B က100ဘူးပဲရှိနေပြီးတော့ token A ကဈေးတစ်ဝက်ကျသွားတယ်အဲ့ဒါဆိုရင် impermanent loss ကဘယ်လောက်လဲမတွက်လို့ရတယ်ခိုင်ကျွန်တော်နည်းနည်းကြီးလိုက်နော်မမြင်ရဘူးဆိုimpermanent loss က 5% ဖြစ်တယ်เนาะ if $500 token A နဲ့ $500 token B ဆိုတော့900ဘိုးစီဝယ်ခဲ့ရင်ပေါ့เนาะဒီမှာတော့သူကဈေးနည်းနည်းပို့ပေးတာ have 5 token A နဲ့ 5 token B ရှိမယ် value if held က850အခုဒီထဲမှာရှိရ value ကအာ900ခွန်ပေါ့ okay အဲ့လောက်ဖြစ်သွားတယ်အဲ့တော့ impermanent loss က 5% တော့တွက်ပြတယ်ဆိုတော့ဒါဒီလိုမျိုးကြီး calculator ရရှိတက်လို့ရဒီ calculator သိမ့်မကောင်းဘူးvisual မပေါ့ visual ပါတဲ့ calculator ရှိတယ်။နည်းနည်းပို့ပြီးတော့လွယ်လွယ်ကူကူမြင်ရတဲ့ဟာ။ဒီကူ calculator ကြီးကျွန်တော်ရှာရင်လက်လာလေးထွက်လာတယ်။အော်ဒီဟာလားမသိဘူး။ဟုတ်တယ်။အော်ဒီဟာပုံမိုက်တယ်မှာ Ethereum နဲ့ Tether နဲ့ဆိုတော့ကျွန်တော် BNB ပြောင်းလိုက်ရအောင်။ဘာလို့လဲ SBNB ပဲရှိတယ်။ Okay ဒီဝက်ဖြစ်မှာ50 50ဝယ်ထားတယ်။ price က BNB ကအနှုတ်50ဖြစ်သွားတယ်။โอเคประมาณဆိုရင်ဆိုတော့ pool value က1000ဘူး1000ဘူးဝယ်ထားတယ်အဲ whole value က1000အခု value က850ပဲကျန်တော့တယ်ဒါပေမဲ့ဈေးကတဝက်ကျသွားဆိုတော့ကျွန်တော်ပြောရဲဥပမာတော်တော်ဆင်းတယ်เนาะဈေးကတဝက်ကျသွားဒါပေမဲ့ whole value က850ပဲကျန်တော့တယ်ဒါပေမဲ့ BNB ကိုကြည့်မယ်ဆိုရင်ဒီမှာ BNB ရဲ့စစချင်းတော့0.575ပဲရတာโอเคညီရလားမသိဘူးเนาะနည်းနည်းသိနေ0.575ပဲရတယ်လားဒါပေမဲ့ဒီမှာ BNB အရေးတက်တွေတက်တက်လာရတယ် BNB အရေးတက်တွေတက်လာတယ်အဲ price ကကျသွားအောင်အရေးတက်တက်လာပြီမြင် price ကကျသွားတော့ကိုယ့်ရဲ့ whole value ဆိုတာကိုယ့်ရဲ့လက်ထက်ကတကယ်တမ်းရှိရဲ့ဒေါ်လာတန်ဖိုးကကျသွားအဘာမှမဖြစ်ဘူးမှန်တယ် coin တွေပို့ရတော့မှန်တယ်အဲ့တော့ကိုကပြန်ဈေးပြန်တက်ဒီထဲကိုဒီထက်ကနေထုတ်ပြီးတော့ဈေးတရားထိပြန်ရအောင်စောင့်နိုင်ရင်တော့ကိုကအဲ့ကြရင်တော့ဒေါ်လာ300ပဲဖြစ်သွားမှာပေါ့ဒါကတော့ဈေးတက်လို့မြတ်တာဘာမှမဖြစ်ဘူးလေနော်ဈေးတက်ရင်တော့မြတ်မှာပေါ့ဒါပေမဲ့ဈေးကျသွားတော့ကိုဒီထဲကိုထည့်ထားလို့ cover ဖြစ်လာအဲ့အဖြစ်က no no လုံးဝမဖြစ်ဘူးဟိုတိရမယ်ကွာကိုဘလောက်ရှုံးနေဆိုတော့ကိုနားလေရမယ်အဲ့ဒါမှကိုကတွတ်တက်မှာဟုတ်တယ်ဆိုတော့ဒီလိုဒီဟာလေးမဆိုးဘူးเนาะဒါလေးကိုတုံးပြီးတော့တွတ်လို့ရတယ်ဒီမှာ coin တွေရွေးလို့ရတယ်ပြောရမှာပြောရပြထားလေးတွေကလည်းပိုပြီးအသေးစိတ်ဟိုဒီဟာတွေကကျွန်တော်ချင်တိတ်ပြီးတော့တည်မစိတ် okay အဲ့တော့ဒီ liquid swap နဲ့ပတ်သက်တာကျွန်တော်ရှင်းပြသွားတာကျွန်တော်ချင်ခေါင်းတော့ရှုပ်သွားလားမသိဘူးနည်းနည်းတော့ညားသွားတယ်เนาะoverview ကနေစပြီးတော့ stable နဲ့ innovative ကွာတာရှင်းပြတယ် swap ကတော့ကိုယ့်အကူလဲချင်တာဆိုရင်သုံးတာဒါပေမဲ့အမြင်နဲ့အကောင်းကြီးလားမဟုတ်ဘူးဒီတဲ့ကောင်းတဲ့ function တွေရှိတတ်တယ်ရှာပါဘယ်ဟာကိုယ်ပတ်စံပို့ပေးမလဲရှာပါအာဒီထဲမှာပဲเนาะ way လဲသွားစရာမလို့ binance ထဲမှာပဲတခြား function တွေလိုက်ရှာရုံပဲ
liquidity ဆိုတာကိုကပတ်စံရှာတာ percentage ဘယ်ဟာကိုအများဆုံးပေးမယ်ဆိုတာဒီ overview ရဲ့stable နဲ့ innovative မှာရှာလို့ရတယ်ပြီးမှရှာလို့ရတဲ့တွေ့ရတဲ့ coin pair ကို liquidity မှာလာပြီးတော့ထည့်လို့ရတယ်ထည့်ရင်ဒီ၃မျိုးရှိတယ်ကျွန်တော် recommend ပေးတာတော့ပထမဆုံး new recommend ပေးတယ်ထည့်ပြီးသွားလို့ရှိရင်ကိုယ့်ရဲ့အမြတ်ရှုံးတွေဘယ်လိုတွက်မလဲဒီလိုမျိုး calculator လေးကိုသုံးပြီးတော့တွက်လို့ရတယ်ဒီမှာတော့ကိုကတော့ price ဘယ်လောက်ချိန်မယ်ပညာလေးတော့ထည့်ပေးရမှာပေါ့ဟုတ်ပြီအဲ့ဒါဆိုရင်တော့ဒီပြောချင်တဲ့ဟာပြီးသွားပါပြီစာပြီးပြီလားစာပြီးပါခင်ဗျအာမေးချင်တာလေးရှိလို့မေးပါပြီစာပြီးပြီလားတော့မမေးရတော့ဘူးเนาะအားဖြည့်ပြလိုက် Telegram တွေကလူတွေလဲ voice channel နဲ့မေးလို့ရတယ်เนาะကျွန်တော်ဒီနေ့ရတော့ Hello ဟုတ်ကဲ့ပြောပါခင်ဗျဟိုကလေဘော်လေး liquid ဆိုတဲ့တော့မဆိုင်ဘူးဗျာဒါပေမဲ့ဟိုကပြီးတော့လည်းပြန်ပြီးတော့မေးချင်လို့ပြလာ။ရရရမေးပါမယ်။အော်ဟုတ်ပြီ။ဟိုလေအခုကကျွန်တော်ဘယ်တဲ့အခုဒီပြီးခဲ့တဲ့တော့ slot option မှာထည့်ထားတဲ့သူတွေကိုသူကပြီးတော့ပြန်ပေးပေးတယ်ပေါ့နော်။ဟုတ်တယ်။ပြီးတော့ပြန်ပေးတယ်ဆိုတော့အခုပြီးတော့နဲ့တွက်နဲ့ကိုလဲလို့ရမှာလား။ဆိုတော့ပြီးတော့နဲ့တွက်နဲ့လဲချတဲ့သူရှိတယ်ဗျာ။အခုလောလောဆယ် market post ya 1 equal ကို m 1 b. b. 1 b. equal ကို0.6လောက်ဖြစ်သွားတယ်ဗျာ wow ဘာလို့ရှိမှာဘာကြောင့်ဆိုတာပဲမလဲတင် trade margin မလဲတင်ဘောဟို0.63တော့ဟုတ်တယ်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 ဆိုတော့ဗျကျွန်တော်ကဒါပေမဲ့ကျွန်တော်ဒီအဲ့ဒီ finance card ထုတ်သူ announcement ထုတ်တာမှာကျွန်တော်ကြည့်တဲ့အခါကျတော့2023 10 လပိုင်းကြာရေးဘာလဲဆိုတော့ဒီ finance slot finance ရဲ့ top slot option ပေါ့နော်ဒီတော့ one ratio one နဲ့ပြန်ပြီးလဲရပြန်လို့ပြောနေတယ်မှန်တယ်ဆိုတော့အဲ့ဒါဒီတော့ဝယ်ထားပေါ့ကျွန်တော်နားလည်းအဲ့လိုဖြစ်သွားလို့မှန်တယ်နားလည်းအလုံးဝမမှားမှန်တယ်အဲ့ဒီ b share နေ b ထည့်ပြီးတော့ပေးထားတဲ့ coin က b dot တခုတည်းမဟုတ်ဘူး b if ဆိုလည်းရှိတယ်เนาะအခုကျွန်တော် share screen share တာတွေ့ရမလားမြင်ရတယ်မလားအလုံးဟုတ်တယ်เนาะဒါက b dot เนาะနောက်ထပ်ကျွန်တော်တခု share ပြအောင်ဟုတ်ကဲ့ဟုတ်ကဲ့ b if ဆိုတာရှိတယ်ဟုတ်တယ်အတူတူပဲအဲ့ဒီသဘောတရားချင်းအတူတူပဲ b if ဆိုလို့ရှိရင်လည်းဒါဒီ ethereum 2.0 live ဖြစ်တဲ့အခါကြာလို့ရှိရင် 1 if နဲ့လည်းပေးလဲမှာဟောဒါပေမဲ့ dot လောက်တော့မစိုးပြတော့အခုတော့မှမလောက်ရှိရဲ72လောက်ရှိရတော့ဒီ about 92လောက်ရှိရတော့ dollar တော့အချိန်နေမစိုးပြောချင်တာအခုချိန်မှာကွာကိုကဘယ်လိုပြောရမလဲ if ethereum တွေဝယ်ပြစ်လိုက်ဝယ်ပြီး be သွားချိန်လိုက်အဲ့ဆိုရင်ကိုယ့် ethereum 0.92 ဝယ်ယုံနဲ့ be မှာဆို1ရမှာဆိုတော့ကိုက 7% လောက် discount ရပြီးသားဖြစ်နေ ethereum price ကပြီးအတိုးလဲရအောင်မှာစဉ်းစားကြည့်နော် ethereum ဝယ်မဲ့ ethereum ဝယ်ပြီးခြင်ထားမဲ့အစားကျွန်တော်ဆိုကျွန်တော် Ethereum ငကိုတော့အဲ့လိုလောက်ထားအခု Ethereum နေရတော့ဟွာတဲ့ရောက်နေလို့လောက်လို့မရဘူးဒီမှာ restriction တခုရှိတာဒီ Ethereum နေက Binance ကထွက်လို့မရဘူးဟို BE က Binance မှာပဲရှိရမှာဟောပါ B ဆိုတော့ Binance ကပေးထားတခြားဥမာဟိုတခြား exchange တွေလည်းတွားလို့မရသလိုကျွန်တော်ရှင် wallet တွေတော့ဟွာ withdraw လုပ်လို့မရအောင်ထင်တယ်ဒါ Binance ကကိုပေးထားထင်တယ်ရလားမရလားမသိကျွန်တော်မသိဘူးဒါတေချာတော့ဗျာ Binance ကထွက်သွားရင်သူမရတော့အဲ့တော့တေချာဟုတ်တယ်အဲ့တော့ကျွန်တော်တွေးကြည့်တာပါလေဆိုတော့အဲ့လိုရှိနေသူများအခုဆိုဘာလို့ဆိုတော့ကျွန်တော်ခုနအဲ့တော့ပတ်ပြတ်ပြတ်ကြည့်လိုက်တော့2023ဆယ်လပိုင်းမှာအဲဘီဒိုကို Marriage One နဲ့ Drop ပြန်လဲလဲလို့ရမယ်ဆိုတော့အခုပြောချင်တာဗျာ Drop ကိုရုပ်ချင်ပြီးတော့ခိုင်ခိုင်းပါလေဆိုရင်ဗျာတက်လာပြီးတော့ဘီဒိုဟုတ်ပါဦးဒီ Drop ကနေဘီဒိုကနေဘီဒိုရေးလဲပြန်လိုက်ဆိုတော့လဲလို့ရမှာမဟုတ်ဘူးဟုတ်ပါလဲပြန်လိုက်ပြီးတော့ကျွန်တော်ကတကယ်လို့ဆော့လိုက်ပြီးတော့ပြန်လဲလိုက်ပုံမြက်မထင်နဲ့ပေါ့ဒါဟုတ်တော့တေးကြပေါ့ကျွန်တော်မှရှိရထင်တယ်ကျွန်တော်လည်းတော့လဲလိုက်ကောင်းပါဘူးပြောနေနေအများကြီးမဟုတ်ပါဘူး $4ပဲရှိရဟိုကတေးကနေပြန်ထွက်လာဟုတ်တော့ဟိုမှာ $4ရှိတယ်သူဒီအဲ့ဒါမဲ့ဒီမှာထားရင်တခါကဒီမှာထားရင်အတိုးရကျွန်တော်အတိုးဘယ်လောက်ရနေလဲမသိကြည့်တာဟောထားပါ 0.5% မလွမ်းပါသူဟိုတစ်နှစ်လုံးနေမှာ 0.5% ရကျွန်တော်အဲ့ကျွန်တော် B-dollar တွေဆိုကျွန်တော်ထုတ်လိုက်လို့ရတယ်ထုတ်ပြီးတော့ဒီမှာdot နဲ့လာပြီးတော့ market မှာ b.dot ပြောင်းမယ်ဆိုရင်ကျွန်တော်ကဒီမှာ4ကနေပြီးတော့ချက်ချင်း 6.318 ဖြစ်သွားပါလိမ့်။ဘာလို့မဝယ်ရမှာလဲဝယ်ရပေါ့ဟုတ်တယ်။နော်အဲဒီမှာကျွန်တော်လဲထားလိုက်ပဲပြောပါမယ်။အားဒီမှာ b.dot နဲ့ဆိုတော့ 6.318 b.dot နဲ့ကျွန်တော်ခြင်ထားလိုက်။ကျွန်တော်တခြား4023ဆက်လာပါဆိုရင်ပြန်လဲလို့ရပြီဟုတ်တယ်မလားဗျာ။ဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ကျွန်တော်တို့ဒီ dot ကအဲ့ဟို parachain တို့ဆမ်းမှုဆိုပြီးဝယ်ထားတယ်ဆိုကျွန်တော်တေးရှာရောမတွေးဘူးဒီတိတ်ကြီးမဆိုင်ဘူးနော်ဒါတိတ်လေးဆိုတော့
ဒါပေမဲ့အများကြီးကန်ထားတဲ့လူတွေတော့တေချာစဉ်းစားပါတော့ဘာလို့ဆိုဒီ0.663ထိတဲ့တော့လည်းမကြတော့ဘူး0.6တော့ထိတော့မထင်တော့တော်ဝင်နီးပါတော့ဖြစ်သွားတော်ဆိုးပါတော်ဆိုးပါအဲ့ဒါဒါအဲ့ဒီစတိုင်အတိုင်းပဲအဲ့ mechanism အတိုင်းပဲလုပ်ထားပေးတာ if ကိုဒါပေမဲ့ 0.92 ရှိသေးတယ်။အာကျွန်တော်မလဲထားတာငါကတော့ကျွန်တော်လဲထားတယ်။ကျွန်တော်မလဲထားတာ if ကကျွန်တော် binary ဆင်မှာမထားလို့ကျွန်တော် if ကတခြားနေရာတွေမှာသုံးထားရရှိလို့အဲမလဲထားကျွန်တော်က if ဝယ်ပြီးခြင်ထားမယ်ဆိုရင်တော့ကျွန်တော်လည်းဒီထဲမှာအဲ့လိုစဉ်းစားမှာ b if ထားပြီးတော့လေစောင့်ပေါ့။ဘာ 2.0 ကတိတ်မှမဝေးတော့အဲ့အကောင်တော့ပဲဖြစ်မှာပေါ့ထန်ကုန်နောက်ဆုံးဖြစ်လေလေ2023လောက်ပဲဖြစ်မှာ။แต่มันดีกว่าดิสคาวน์อ่ะเนาะเอาล่ะโอเคโอเค 7% ลงไปสิพวกก็ตลอดมากนี่อ่ะ36ลงสิ 36% ลงสิเนี่ยเนาะดิสคาวน์ได้ๆโอเคครับโอเคเดี๋ยวจะดูอะไรไปเจอไปอ่ะจะไม่ท้ามือถั่วจนจนไปบ่เลยงาไปซัพพอร์ตอ่ะมาโหลล่ะบ่เลยมาอ่ะอาจจะไม่จริงอ่ะมาๆๆเออจนอสอะไรอ่ะဖတ်ထားတာလေရှိတယ် b. ဆိုပြီးတော့သားသားတို့ဟာဘယ်တော့မှလေညွာ ID ကနေဘယ်တော့ရမလဲမသိလုံနေတော့ခင်ဗျအဲ့ဒါလေဘယ်တော့ရမလဲဆိုတော့ဟိုဒိတ်ကတော့ပြောရခက်တာပေါ့နော်လုံနေတော့လို့ပဲကျွန်တော်လည်းပြင်ပြောရမယ်ဒိတ်တော့ဒါပေမဲ့ဒေချာတော့ဒီနှစ်ထဲတော့ဖြစ်မှာဒေချာပထမပြောထားတော့ Q1 လို့ပြောတော့ Q1 လို့ပြောတော့အခုဟောတာပေါ့နော်January February March လာဆိုတော့အင်းပေါ့ဒီနောက်လာတယ်ဒါမှမဟုတ်ဒါပေမဲ့အဲ့လောက်ကြီးကတ်ပြောထားတာအနေနဲ့များပါတယ်ကျွန်တော်မြင်ရတော့6လလောက်တော်တော်6လဆိုတာဟွာလောက်ပေါ့ဂျွန်လလောက်ထိချောင်းကြည့်ပါဘောအဲ့လိုပြောတာပို့ပြီးအနေနဲ့ကင်းနေတယ်နော်အဆူနဲ့ကြဆင်းပြီးလို့ရမတိသွားလို့ဟုတ်တယ်ဟုတ်တယ်အဲ့တော်တော်များများအလေးဆောင်းနေရလူရှိတယ်ကျွန်တော်လည်းပြောထားတယ်ဘိုင်းနဲ့အဲ့ဒါသာဖြစ်ရင်ပေါ့နော်တကယ်တုံးမဲ့လူများအများကြီးတကယ်တုံးချင်တဲ့လူများအခုကတုံးကpassport ရှိမှ driving license smart card ရှိမှဆိုတော့လူတိုင်းမရှိဘူးလေနော်အဲလူတိုင်းမရှိကြအောင်အဲဆင်ပြီးရဟုတ်တယ်ဟုတ်တယ်လောလောဆယ်ကျွန်တော်ပထမဟိုအကြံပေးတာဟောလीဒီ binance မရှိတဲ့တခြားသူကောင်းပါလားပြောရအောင်ဟောကောင်းပါတခြားကလည်းတခြားဟာကြီးလည်းစဉ်းစားလို့ရတယ်နောက်တစ်ခုက binance ကိုပဲလုံးဝတုံးချင်တယ်ဆိုရင်ဟော save ပေါ်ဝယ်ပြီးတော့လीဒီ dex မှာတုံးလို့ရတယ်လीဒီ binance dex မှာလीတူတူပဲဟောဟိုဟာကြီးကလी interface ကြီးပါကြီးကလीအဲ့ KYC မလို့လीဒီဟာဆိုရင်ဒီမှာဟိုဟာနဲ့ wallet နဲ့ချိန်ပြီးတော့တော့ဟာအဲ့မှာဟုတ်တယ်အဲ့မှာပြဿနာတက်တာပဲ P2P ကြမရတော့အခု P2P နဲ့ပတ်သက်ပြီးတော့အဲ့လိုယုံကြည်ရလောက်တဲ့ရောင်းနေလူတော့ရှိတယ်ကျွန်တော်တော့ဒါကြီးတာဝန်ခံပြီးတော့မညွှန်းချင်ဘူးဒါပေမဲ့စုံစမ်းလိုက်တော့တည်ဟုတ်လို့တွေ့ခေရလူတွေရှာမဝယ်နဲ့ပေါ့နော် P2P မရရင်လေဟို page နဲ့တည်ချာချာဒီမှာတိထားပါတယ်ကြည့်ရင်လေဟို page တစ်ခုမှာဟိုလူရောက်တောင်းလောက်ကတင်မဝိုင်းပြီးတော့ comment အနေနဲ့ဝယ်တာ ਈ အဆင်ပြေနေဆိုရင်ဒါအဆင်ပြေလို့ပေါ့နော်ဟိုတခု page တွေကများသောအားဖြင့်က like လေးရသေးတာဟာ100လောက်နဲ့ပြီး like လေးက100လောက်နဲ့သူတို့ရဲ့ဟိုအယောင်းဝယ် transition တွေတင်ပြီးတော့ဟိုဘယ်သူမှလည်းမ like ဘယ်သူမှလည်းမမှန်ဘူးအဲ့လိုမျိုးကြီးကိုသွားလုပ်ရင်တော့မကောင်းဘူးပေါ့နော်အဲကိုနည်းနည်းလေးလာအာမနေတော့အဆင်ပြေနိုင်ပါတယ်ဟုတ်ကဲ့ကျေးဇူးပဲဗျာโอเคโอเคတကူလောက်မဲဘူးဟုတ်မေးပါခင်ဗျာအဲ့လို exchange နဲ့ဆွတ်တယ်ညဘာကွာလဲပဲခုကဘိုင်းနဲ့ exchange လို့တော့ဟိုဟာ exchange နဲ့ရှိတယ်အော် exchange နဲ့ဆွတ်အော်ဒီ exchange ဆိုတာကွာအဲဒီဆွတ်ရလို့မျိုးပေါ့နော်သူ့ရဲ့ဟိုဟာ KYC ကိုဘာလို့လိုတာပေါ့နော် KYC ကိုဘာလို့တင်ပြီးမှဆွတ်တာပြောတယ်လေမှတ်ဖို့တင်နေရမလားတော့ဘာလို့ဆိုတော့ swap လို့ဘာလို့ဆိုတာဘာရှိလဲဆိုတော့ဥပမာ pancake swap လို့ဘိုင်းဆော့ပ်တို့ရှိရလေအဲ့ကောင်တွေက wallet ရှိုံနဲ့ရတော့ဒါပေမဲ့ခက်တာ P2P ဘာမှမရှိဘူးပေါ့ P2P ဘာမှမရှိတော့ကိုယ့် KB wave တို့ကနေတော့သွားပြီးတော့ပြောင်းလို့မရဘူးပေါ့ဒါပေမဲ့ဒီမှာကျတော့ကျွန်တော်ကတန်းပြီးတော့ဟိုဘာပြောင်းပြစ်လို့ရတယ်လေဒီမှာ exchange တို့မှလည်း exchange လို့ခေါ်တာပဲဒါပေမဲ့ကျွန်တော်က swap လို့ခေါ်တာပေါ့ဒါ dex လို့လည်းခေါ်တယ် decentralized exchange လို့လည်းခေါ်တယ်ဘာမှသွားပြီးတော့ KYC ဘိုင်းတင်နေကြမလို့ကိုယ့်မှာ wallet ရှိုံနဲ့အဲ့ wallet နဲ့ chain wallet ဆိုဘာမျိုးတွေလဲဆို MetaMask တို့a trust wallet တို့လေ safe pair တို့အတူတူပဲအကုန်လုံးအဲ့ဒီ wallet တွေကြီးပဲဆိုတော့အဲ့ဒီနဲ့ချိန်ပြီးတော့ကိုကြိုက်တဲ့ coin ကိုလဲလို့ရတယ်နော်တခုပဲမရဘူးက P2P မရဘူးအဲ့တော့မြန်မာငွေပြန်လိုချင်တော့နည်းနည်းခက်တာပေါ့တော့တုံးလို့ရတယ်တုံးလို့ရတယ်ဆိုတာတခြား saving တို့ earning တို့ဒီမှာ farm တွေရှိတယ်သူတို့တွေအတိုးတော်ပို့ရသေးရောဒီမှာဆိုလေ
ဟာ30ရာနုံးနေပါမ200ဒါပေမဲ့ဒါပေမဲ့အများကြီးတိထားနော် swap တွေက exchange လို့မလုံခြုံပြောနေတာဘယ်လိုမလုံခြုံလဲဆိုတော့ swap တွေက exchange နေရာကွာ Binance ဆိုတာနာမည်နဲ့နေရာလေသူ့နာမည်နဲ့သူ့ရဲ့ team နဲ့သူ့ရဲ့ဘယ်လိုပြောမလဲsecurity firm နဲ့ဘာနဲ့ guarantee နဲ့အေဂျင့်တွေကကြတော့နာမည်နဲ့မနေလို့တော့မဟုတ်နာမည်နဲ့သူလည်းနေတာပဲဒါပေမဲ့အခိုးခံရတဲ့ဟာတွေဘာတွေကအဲ sorry swap တွေကကြတော့အခိုးခံရတဲ့ဟာတွေဘာတွေကုတ်တွေမှားရုံနဲ့အခိုးခံရနိုင်တယ်ပတ်သက်သူတို့ကဟိုကုတ်တွေက public ပြပြီးတော့ public brand တာကွာသူတို့အမားတစ်ခုရှိနားလေလူတွေကသူတို့အမားကိုဟိုအတုံးချပြီးတော့သူတို့ထိကပတ်စံတွေထုတ်သွားနိုင်တယ်ခဏခဏလည်းဖြစ်နေကြဆိုတော့ banking swap တော့အဲ့ထဲမှာမပါသေးဘူးထင်တာပဲကျွန်တော်သိတလောက်လေဟိုတစ်ခေါက်တော့သူ interface တော့သူအခိုးခံမှုတယ်လို့ interface သူ့ရှိသွားရင်သူ့ရှိမရောက်ခဲ့တဲ့တခြားနေရာရောက်သွားတော့ဖြစ်မှုတယ်အဲ့လိုမျိုး hack ခံရတဲ့အထက်မှာတော့ဟိုတော်တော်ဖြစ်တာဆို CRO ဘက်မှာCrow ဘက်မှာဖြစ်တာတယ်ဟုတ်တယ် Crow ကCrow က app hack ခံရတာပြီးရင်မှာ Cream Finance ဆိုပါနှစ်ခါလောက်ရှိရတယ်ထင်တယ်ပြီးဘယ်ဟာဆိုလဲ hack ခံအဲ့လိုကြီးရှိရကွာအဲ့တော့သတိထားရမယ် centralized exchange ဖြစ်တယ်ဟိုမှာ CRO တုန်းကဆိုရင် centralized exchange ဖြစ်တဲ့တော့ချင်းချင်းပြင်ရတယ်အဲ့ဟက်ခံရတဲ့ user တွေရဲ့ပတ်စံဥပမာကိုကဟိုဒီ swap တွေမှာဆိုလို့ရှိရင်ဟက်ခံရရင်ပြန်မရဖို့များတယ်ဆိုတော့အဲ့ swap တွေကနည်းနည်းပို့ပြီးတော့အနေများတယ်အဲ့တော့အခုမှလေးလာတဲ့လူတွေကိုကျွန်တော် swap ကိုတန်းသွားဖို့ဂျန်မေ့ရှင်ကိုနည်းနည်းကိုကျွမ်းကျင်သွားပြီဆိုတော့မှပဲသွားတယ် Binance ကအခုစစချင်းလူတွေတော့အလုံးချုံဆုံးပဲတကယ်လဲ support လည်းကောင်းတယ်ကျွန်တော်ကိုရိုင်းလည်းတုံးနေတော့နင်တို့မျက်နှာလိုက်တယ်ထင်ပါတယ်ဒါပေမဲ့တကယ်ကောင်းတယ်ကျွန်တော် exchange ရှင်သုံးပြွားရေး Binance တော့ကျွန်တော်မြန်မာတွေတခြားနိုင်ငံတွေတော့မသိဘူးပေါ့နော်မြန်မာတွေပေါ်မှာဟိုတကယ် service ကောင်းကောင်းပေးနိုင်တာ Binance တခုပဲကျွန်တော်တွေ့သေးတယ်ဟုတ်ကဲ့ပါ So Binance oh.ကျွန်တော်ဒီညအရင်အရေးကြီးတာတခုပြောဖို့ရှိတယ်အဲ့ဒါဘာလဲဆိုတော့လေ Binance ကကျွန်တော်ကိုဒီနေ့ကပဲနေ5ရက်နေတော့3ရက်ပဲကျန်တော့တယ် Binance ကကျွန်တော်ကိုဒီနှစ်ဆအတွက်ဆိုပြီးတော့ဟိုဟာ promotion code တခုပေးထားရှိတယ်အဲ့အဲ့အကြောင်းကိုကျွန်တော်ဒီမှာရေးပြီးဒါတော့ Binance ဟာကျွန်တော် page မှာကျွန်တော်တင်ပေးထားရှိတယ်ဘယ်ရောက်သွားပြီလဲဆိုတော့တော့ idea ဒီဟာလေးတစ်ချက်လောက်ကြည့်ကြည့်နော်အဲ့လေ free money တကယ်ရနိုင်တဲ့အခွင့်အရေးကွာအထူးသဖြင့်ဒီအကောင့်မဖွင့်ရသေးတဲ့တွေကျွန်တော်ကြံပေးကျွန်တော်ကိုမိသားစုရဲ့အကောင့်မဖွင့်ရသေးတဲ့ passport ကိုရှိရလူတို့နောက်ပြီးတော့ဟိုဟာဒီ driving license smart card ရှိရလူတွေဆိုရင်အဲ့အခွင့်အရေးယူလို့ရတယ်တော့ Binance ကဘယ်လိုပေးထားရလဲဆိုတော့သူကအယောက်20အထိဒီအခုကုတ်အစ်စ်လေကျွန်တော်ငွေသုံးနေကြ 20% discount ရတဲ့ကုတ်လေအဲ့ဒါမဟုတ်ဘင်းနဲ့ကုတ်အစ်စ်တစ်ခုမာဒီကုတ်နော်ကျွန်တော်နေကြီးလိုက်မယ်နော်တေချာမြင်အောင်လို့အဲ့ဒီကုတ်ကိုသုံးပြီးတော့ဖွင့်တဲ့လူတွေနော်ရှင်းရနေအထိပဲအကောင့်20အထိကို10 BUSD ပေးသွားမှာလူတိုင်းရမှာအခုတော့ဟာသူတို့ပြောတာ12ယောက်ဆိုတာ12ယောက်ဆိုတာမျိုးရှိနေပြီးရဲ့3ယောက်ပဲကျန်တော့လေဆိုတော့အဲ့မှာရပြီးရင်ဒီမှာ promotion နောက်ထပ်တစ်ခုရှိရဲ့မှာ Lunar promotion ဆိုတာအဲ့ဒါတနေ့ကို8ဒေါ်လာနဲ့48ဒေါ်လာအထိလာမသိရမှာအဲ့နှစ်ခုပေါင်းလိုက်လို့ရှိရင်ကျွန်တော်ထင်တာဒေါ်လာ50လောက်ဒီရပ်ပိုင်းတွင်းမှာရနိုင်တယ်ဆိုတော့အဲ့ chance ကိုဟိုမတိလိုက်ကြမှာဆိုလို့အဲ့ဒါလေးရှိရဲလို့အဲ့အသေးစိတ်သိကျွန်တော်ဒီ video လေးကိုကြည့်ကြည့်ကျွန်တော် page မှာလည်း share ထားတယ်ဒီ Facebook မှာလည်းကျွန်တော် share ပေးထားတယ်နော်အဲ့ဒါလေးချက်လောက်ကြည့်ကြည့် Hello ကိုဟုတ်ကဲ့ကြောက်ပါခင်ဗျဟုတ်ကွာလေခုနကပြောတဲ့ဟာမှာခုနက TVSB ကကျွန်တော်ဟိုဒီနေ့လောက်ကတော့ဒီတော့ပြရည်အဲ့ဒါမရလေအဲ့ဒါဘယ်နာဝင်ကြည့်ရအောင်အော်သူကနှစ်ပတ်လားမသိဘူးနေမှာဆိုရှင်းရနေပိတ်မှာရှင်းနေပိတ်ပြီးပြီဆိုရင်နှစ်ပတ်ဆိုတော့လာကုန်လောက်မှာရမှာလာကုန်လောက်မှာ reward center ထဲမှာ reward center ပုံမှန်လေးကြောင့်ပြ reward center ဆိုတာဒီမှာကိုလူပေါ်လေးကိုနှိပ်ပြီးတော့ referral အောက်မှာ reward center ဆိုရှင်းတည်တာအဲ့ဒါလေးကိုနှိပ်လိုက်အဲ့ထဲမှာပေါ်နေမှာကိုယ့်ရဲ့ thank USD တို့ဘာတို့ဒီမှာရရဟာအားဒီမှာတို့ဒါဆိုကျွန်တော်ငွေကရဘူးရဲ့ဟာလေးကိုကျွန်တော်ကလိန်ထားတာလေးအဲ့မှာ redeem ဆိုပြီးတော့ပေါ်နေမှာအပြာအဝါရောင်လေးနဲ့အဲ့ကြမမရဘူးဘာမှလို့ဆရာမလို့ပဲရတာဘာမှလို့ဆရာမလို့ဘူးအကောင့်ဖွင့် KYC တော့အောင်အောင်ပါဘို့အကောင့်ဖွင့် KYC အောင်နေရနောက် P2P ကနေပြီးတော့ဒါပေမဲ့ဟိုအကောင့်ဖွင့် KYC အောင်နေဆိုပြီးတော့ time နေသေးဘူးဘာဖြစ်လို့ဆိုတော့ဒီဟာလေး
ဒီဒီ promotion ကိုရအောင်လို့ P2P မှာသွားပြီးတော့30ဘူးလားမသိဝယ်ရပြီနော်30ဘူးဝယ်30ဘူးကဝယ်ဆိုတော့ဒီမှာ30ဘူးမဝယ်နဲ့30 USD လေမြန်မာငွေ2000လောက်ဝယ်လိုက်ဝယ်ပြီးွားရင်ချိန်ရောက်ရင်ရအောင်ပေါ့တဘောပေါ့တစ်ခေါက်လောက်ဝယ်ပြီးွားရင်အဲသူက promotion နဲ့ပါသွားပြီအဲအဲ့ကောင်ဖုန်ပြေးရတယ်ကျွန်တော်တေချောင်းနှိပ်လိုက်အောင်မယ်ကျွန်တော်ပြပေးမယ်ပထမဟာကျွန်တော်ပြောရဟာဖုန်ပြေးတယ်မလို့ဒါပေမဲ့ဒီကောင်ကမှာဖုန်ပြေးရတယ်တဲ့ promotion A ရမှာဖုန်ပြေးရတယ်ပြန်ဒီမှာအာ10ဆိုတော့10ဆိုရင်17လောက်ဝယ်10မသိချောက်17 USD တော့ဝယ်လိုက် P2P ဒီမှာအားရလိုက်အားဆိုဒီမှာအာပထမတစ်ကနေ100အထိပဲဆိုရင်ね40ကျွန်တော်ထင်100လုံးဝကျော်မှာတေးကြတယ်ကွာအဲ့ဒါအားလုံးပေါင်းပါလေနိုင်ငံ၄နိုင်ငံပေါင်းပါပြောဝယ်ဒါပါနိုင်ငံ၄နိုင်ငံပေါင်းကမ်ဘောဒီးယားလာအိုမန်ဂိုလီးယားနဲ့မြန်မာနဲ့ပေါင်းပါဆိုတော့100ကျော်မှာပဲကွာအဲ့တော့100 $ရမှာအဲ့မှာ18 $ ရပြီကွာပြီးတော့ဒီစုတာထပ်ပေါက်မယ်ဆိုလို့ရှိရင်ဒီမှာ8 $ထပ်ပေါက်လို့ရသေးရနေတိုင်းဒါပေမဲ့ကိုကအခု5ရက်နေဆိုတော့ကွာ3ရက်တော့ကျန်တော့ပေါ့8 3 24ပေါ့ဒါမှမဟုတ်ဒီ48ပေါက်မယ်တစ်ခါပေါက်မယ်ဆိုရင်တော့ဒါတော့ချက်သိရပါတော့တနေ့ကို100ဝယ်ပေးမှာ48ပေါက်မယ်ဆိုတော့ဟာပြီးသွားပြီအဲ့ဒါ60လောက်တော်တော် 60 လောက်ခံသွားပြီ20တသိန်းကျော်လောက်ဖြစ်သွားတယ်ကျောင်းယူယူနေတယ်လို့ထင်တယ်မြန်မာတိုင်းနေဒါ၄နိုင်ငံပဲရှိအောင်တစ်ကမ္ဘာလုံးနဲ့ပြန်ရတာလည်းမဟုတ်ဘူးဒီလေမွန်ဂိုလီးယားမလာခင်တော့ဆိုကျွန်တော်တို့မြန်မာတွေကအများကြီးပထမပဲဒီလားဒီသုံးနိုင်ငံရှင်တော့ဒါပေမဲ့ Binance ကကျွန်တော်အခုပြောထားတယ်မွန်ဂိုလီးယားကောင်တွေကအရင် active ဖြစ်တယ်တဲ့ဆိုတော့မြန်မာတွေကနည်းတော့ရှင်ဖိုက်အောင်ကြီးကြီးလိုက်အောင်ကျွန်တော်မြန်မာတွေပထမရပါဦးမလားလို့အားလုံးဝိုင်းလို့ရင်တော့ရမှာပါကျွန်တော်တို့မြန်မာလှုပ်စေခြင်းလေဒီဟာအကဲအယောက်20ကျော်ဝိုင်းရင်အာတော့ဟိုမဲဖောက်ပေးမှာမထောက်ပါဘူး25ယောက်ဒီ link ကို25ယောက် sign up လုပ်တယ်ပေါ့နော်အဲဆို25ယောက်တည်းက20ကိုမဲဖောက်ပေးမှာရဟမှာရဖို့ချင်တာတော်တော်များတယ်အခုက7နှစ်ဆိုတော့6ယောက်လောက်ပဲလို့6ယောက်လောက်လို့သေးတယ် Okay အဲ့ဒါတရားလေးနော်တရားလေးမမေ့နဲ့အဲ့ပြောဖို့မေ့သွားအဲကျွန်တော် comment လေးရဟာကြီးကျော်တစ်ချက်ဖြည့်ပေးမယ်နော် spot trade မှာ open order ဖွင့်ထားတာတဲ့ cancel တော့မဟုတ်ဖြစ်မှန်နေမှန်နေလုံးဝနော်ဘာမှ cancel လုပ်ရင်လို့မလုပ်ရင် fail အဲ့နှစ်ခုမဖြစ်မချင်းရှိနေမှာနော်မပြောင်းအောင် spot မှာကျွန်တော်တို့ဖတ်လို့ရအောင်ကျွန်တော်နည်းနည်းကြည့်ပေးမယ်နော် portfolio update ကျွန်တော်ပြပြမယ်နော်ညကျရင်ကျွန်တော်မြန် crypto telegram group တွေကိုပို့ပေးမယ်အဲအဲ့ထဲကကျွန်တော်အခုကြပိုင်းမှာ luna ကြီးဝယ်ပြည့်တယ်ဟာလေ luna 48လောက်ထိကျသွားတော့ကျွန်တော်ဝယ်ပြည့်တယ်အဲ48မှာဝယ်အဲ့အောက်ရောက်တော့ကျွန်တော်မဝယ်ပြည့်ဘူးထပ်ကျသွားသေးတယ်48ထက်လေပြီးတော့အခု50ပြန်ကျော်သွားတော့စဉ်းစားနေအောင်ရောင်းတင်မရောင်းတင်လေအဲ luna က bear market ရောက်တိုင်းတော့တက်နေကြဆိုတော့ဆက်မြန်အကဲအခု BTC ဒါအာပြန်ကျလာရင် Luna ပြန်တက်မလားလို့စောင့်နေကြည့်လိုက်တော့ BTC က Luna bear market မှာဘာလို့တက်တာလဲဆိုရင်သိချင်လို့ရှင်ကျွန်တော်ဗီဒီယိုလုတ်ထားဖို့ရေနော်အားလေးအသေးစိတ်ကြည့်လိုက်ကျွန်တော်ထပ်ပြီးတော့မရှင်းပြတော့ဘူးဆိုတော့ထပ်နေမှာဆိုတော့ခောက် BTC က၄တက်မလား၄တက်ဆိုရင်ကျွန်တော် Luna ကိုကြည့်မယ်56အစိုးရနော်တော့အကဲ BTC ဒါကျရင်ဒီကောင်ကlike ကြာဖို့တက်တက်ဖို့များမထင်တာပဲဒီဆောင်တော့ကြည့်လိုက်အောင်မယ်56တော့ရောက်နေကျွန်တော် BTC မဝယ်ပြစ်တာပါဆိုတော့ BTC setting ကျွန်တော်ထားထားတာ3000နားမှာဟုတ်3000နားတော့တစ်ခါပဲရောက်သွားတော့ကျွန်တော် BTC ထပ်ပြီးမဝယ်ပြစ်တာ3000 3000အောက်မှာကျွန်တော်ဝယ်မယ်ဆိုပြီးတော့ setting ထားလာ ETH လည်းအဲ့တိုင်းပဲ2000လောက်မှာဝယ်မယ်ဆိုပြီးတော့အဲ့ဒါ setting တွေကိုရှိနေတော့ဝယ်2000 200လောက်ရောက်မှာပဲ2000လောက်ရောက်မှာပဲနိုင်မယ်ဆိုပြီးစောင်းတယ်ထောက်ခွက်နေတာအဲ့ဒီမရဘူးဆိုမွဲပြေဘူးပေါ့လူနာ45ရောက်ရွယ်မယ်ဆိုတာလည်းမထီလိုက်အဲ့အဲ့ရောမထီရသေးဘူးအဲ့အဲ့တိုင်းရှိနေတော့ Okay ကုလူနာလူနာဝယ်ပြီးတော့မှဘယ်မှာတော့ပြီး state လောက်ထောက်ရပြလုံးစင်ရောကျွန်တော်ဘာမှအဲ့အဲ့မကြည့်ဖြစ်တော့လေကျွန်တော်ဝါထဲမှာထည့်တာ flexible ထဲမှာထည့်တာအမြန်ထုတ်ရောင်းလို့ရအောင်stake လို့ရနေရှိတာမရှိတော့ကျွန်တော်လိုက်တော့မရှာသေးဘူးတခြားလူနာကင်ထားတဲ့လူတွေရော stake လုပ်ထားတဲ့လူတွေရှိကြတာကျွန်တော်ဒီဟွာထဲမှာ NN ထဲမှာထည့်ထားလိုက်တာဒီ flexible ထဲမှာထည့်ထားလိုက်တာအဲကျွန်တော်အဓိကအရွယ်ချက်ကကျွန်တော်လူဝင်ချင်းချင်းထုတ်ပြန်ထုတ်ရအောင်လို့ရအောင်လို့လေအခြေအနေမကောင်းရင်ကောင်းရင်ဆိုပြီးတော့အဲ့လိုစဉ်းစားထားအဲ့အတွက်အဲထားတာဆို long ဘယ်လိုပြောလဲကြာချေကင်မှုတော့ကြာတိတ်အဆင်ပြေဘူးပေါ့ဟုတ်တယ်ကြာချေကင်မှုတော့ကြာဟိုက lock staking တော့လုပ်လို့ရရောရှိလာမလို့ကျွန်တော်ကြည့်လိုက်အောင်ဒါပေမဲ့ lock staking ရရဆိုလို့ရှိရင်အဲကောင်အပြင်မှာသွားပြီးတော့ဟိုထားလို့ရလားမသိဘူး
90ဆိုရင်73000တိုင်းတော့ရလေဒါပေမဲ့ဟိုကဆိုးအောင်ဖြစ်နေအဲ့ဆိုအပြင်မှာရှိလောက်ရောဒီက30ဆိုရင်900တိုင်းတော့ရလူနာအပြင်မှာဘာမှစိတ်လို့ရမှာကျွန်တော်လိုက်တော့ကြည့်ကြည့်လိုက်အောင်ကျွန်တော်မကြည့်ရသေးဘူးအဲဘယ်မှာသွားစိတ်ရသူ့သူ့ရဲ့ဟိုမှာဖြစ်ဖြစ်ပေါ့ပေါ့လူနာ site ပြောတာ Okay ကြာကျွန်တော်အဲ့တော့ update လုပ်ပေးမယ်လေနော်ဗီဒီယိုလေးဖြည့်လုပ်ရင်လုပ်ပေးလိုက်မယ်ကျွန်တော်သိသွားလို့ရှိရင်ဟုတ်ကဲ့ပါကျွန်တော်လည်းအခုဝယ်ပြီးသားဟာတော့ရေရှည်ကိုင်းကောင်းမလားစဉ်းစားတာမသိသေးဘူးခြေနေရတော့ဒီဒီ41ကိုတက်လာဆက်တက်သွားလားကြာသွားသလားကြည့်ပြီးတော့မှပဲဆုံးဖြတ်တော့ဟုတ်ကို41နဲ့ဝယ်ထားမိတာပေါ့ဟုတ်ဘူး41သာ B 4000 BTC ကိုပြောတာကျွန်တော်ဝယ်က48နဲ့ဟွာ48ပြောရစေအော်48လူနိုင်ကျ48ကျွန်တော် 41လို့ပြောလိုက်တာဟိုက PTC ကိုရေညွှန်းပြီးပြောလိုက်တာ4000ပြောလိုက်တယ်အိုကေဘာလာနဂါတော့နည်းနည်းလူနာဟမ်လူနာအေးတော့အေးဒါအော်အေးဒါကအဲ့တော့တော့ပြည့်ပဲထားလိုက်တော့တော့မကြည့်တော့ဒေါ်လာဆိုတော့ဒုစရသူ့နေရာသူဘေးရောက်တော့အဲ့တော့ရေရှည်ကိန်းပါဆိုတော့ကိစ္စမရှိတော့ကိတ်ကတော့ကျွန်တော်ကိတ်အကြောင်းကိုဟိုတန်းခောက်ရလဲမြေကောတိုင်းဒီပါပြောပြပါတယ်เนาะဟိုကျွန်တော်ဒီ30မှာဝယ်သေးတယ်အဲထက်တော့အကြရင်တော့ဒါတူတဲ့အောက်ကိုတိတ်အများကြီးမရောက်တော့ဆိုအခုတော့9000ရောက်ပါတယ်ထက်တော့ကြာသွားကျွန်တော်ထက်မကြဘူးထင်တဲ့နေရာတက်ကြပါဘာလို့ဆိုတော့ तू ကတောက်လျှောက်ကိုအခုဒီအောင်60လောက်ရှိတာပေါ့နော်အော်တိုကိတ်က60ရာခိုင်နှုန်းပေးနေတယ်ဆိုတော့အဲခုနှစ်ကနေအခုတော့လောတယ်ခုနှစ်မဟုတ်တော့ထင်နော်တပည့်ကြည့်အောင်ကိတ်ခုနှစ်ပဲဟာလားခုနှစ်ပဲအာ shit ပါအဲ shit တော့ပေးလိုက်ပါခုနှစ်တက်တော့မှ99ခုလေး shit လေးတော့ပေးလိုက်ပါဟာ99 shit တော့ဖြစ်သွားတယ်ခုနှစ်တက်ဆိုတော့ကျွန်တော်ထင်တော့မစိုးပေါ့နော်ဒီဒီကိတ်ကဘာနဲ့တူလဲဆိုတော့ဗျာဟို bitcoin 4000ကနေ3000ရောက်သွားတဲ့ percentage နဲ့တူကင်ထားရင်ရတဲ့အတိုးနဲ့ကိတ်ကို30ကနေဟို shit နော်ဆိုတနည်းအားဖြင့်ခုနှစ်ပေါ့နော်ဆို 30% လောက်တော့ပျောက်သွားတယ်ဒါပေမဲ့သူ့ကိုကျွန်တော်နှစ် watt လောက်သာကင်ထားမယ်ဆိုရင်နော်ဒီဒီကိုယ့်ရဲ့ဒီကိတ်ကဈေးကစားတာကိုခံနိုင်ရအားတော့တဖြည်းဖြည်းနဲ့တက်လာမှာပေါ့ကျွန်တော်အဲ့လိုပဲတွေးပြီးတော့ကင်ထားတယ်ကျွန်တော်ကတချို့ coin တွေဆိုရင်လေသူတို့ရဲ့ project ကောင်းလားဟုတ်တယ်မှန်တယ်ဟို inflation ကတော့များတယ်အတူလိုအားတွေပေးတယ်ဒါပေမဲ့ရေရှည်ကင်မယ်ဆိုရင်ပေါ့ဟို ASS ကိုကျွန်တော်ကင်ထားတယ်လို့ပေါ့ ASS ကိုကျွန်တော်ကင်ထားတရားတွေကကင်ထားဘူးဆို50လောက်ဖြစ်တယ်ဒါပေမဲ့ကျွန်တော်အခုအဲ့ဒါကိုဒီအတိုးကိုကြည့်ပြီးတော့ကင်တာပေါ့နောက်ဟိုတလောကဆိုကျွန်တော် room နေသွားပြီးတော့ stake လုပ်ထားတယ်အဲ့အဲ့ဒါကိုကျွန်တော် video လုပ်ပေးထားသေးရတယ်ထင်တယ်လုပ်ပြီးသွားတယ်နော်အဲလုပ်ပြီးသွားပြီမဟုတ်ဘူးလားကျွန်တော်ဂရီပေးထားလေ room ကိစ္စပြီး video လုပ်ပေးမယ်ကျွန်တော်ထင်လုပ်ပြီးသွားတယ်ထင်တယ်မတင်ဟုတ်တယ်လောပြီးသွားရင်ထင်တယ်ဒါမှဟုတ်ဘောအာ room ကိစ္စမဟုတ်သေးဘူးပဲဒါ AC okay AC ကကျွန်တော်မိနေတာဟိုလေ room ရအောင် okay ဒါပေမဲ့ကျွန်တော်မိတာတော်နောက်ကျသွားပြီ room ကဟိုဘာဖြစ်သွားရောအာ room နောက်ထွက်သွားပြီအဲ့တော့အဲ့တော့ကျွန်တော်မှတ်မိသွားပြီအဲ့တော့ကျွန်တော်ဒီကို call ထဲမှာပြောတာလေ call ထဲမှာပြောကြရလေဒီလို call ပဲလေအာကောထဲမှာပြောကြတာကျွန်တော်ဗီဒီယိုမလုပ်ဖြစ်လိုက်ဘူးဒါပေမဲ့အဲ့မှာ state လုပ်ရင်ရရဆိုတော့ empirical ညီရှိတာသူစစ်ကူခေါ်อ่ะ hello ပါရှိရ hello မေမေ hello ကြားဘူးသူတော့ပြောသေးတယ်လေသူသွားပြီးတော့ state လုပ်ထားတာ7 room ဆိုတာရနေပြီဆိုကျွန်တော်တော့ပြောဖြစ်သေးတယ်လေအဲ့တော့လည်းကောမှာကျွန်တော်ပြောကြတာလေဆိုတော့အဲ့တော့ပြီးတော့ကျွန်တော်မလုပ်ဖြစ်တာဒါပေမဲ့အဲ့တုန်းကသွားပြီးတော့ state လုပ်မယ်ဆိုရင်ကျွန်တော်ပြောပြချင်တာလေအဲ့တော့သွားပြီး state လုပ်မယ်နည်းနည်းအခုတော့နောက်ကျသွားတာပါဘာဖြစ်လို့လဲဆိုတော့အခု room ကမပြီးတော့ဘူးကတ်တာတော့သူကအခု room ကဘာဖြစ်သွားလဲဆိုတော့ဒီမှာကျွန်တော်ပြချင်တယ်ဒီနောက်ပြချင်တယ်ငကိုတော့ကငကိုတော့ဒီမှာတဘောတရားချင်းတူတူပဲတည်တာဟို ASS state လုပ်တာနဲ့မဟုတ်ပါဒီဒီနေရာလေးပဲ interface နဲ့တူတယ်အယောင်အောင်တူသေးတယ်တည်တာသူကဒီမှာငကိုတော့ဆိုရင်5 thing 5,000ပေးတာတနေ့အခုတော့မပေးတော့ဘူး API ကြာသွားတယ်အဲ့လိုပြောချင်တာကျွန်တော်နည်းနည်းနောက်ကျသွားတယ်ဆိုတော့အဲ့ဒါကိုပြောချင်တာ state လုတ်ချင်တော့လုတ်လို့ရသေးတယ်အထူးသဖြင့်ကျွန်တော်အာဗီဒီယိုတော့လုတ်ပေးဦးမယ်ဘာလို့လဲဆိုတော့လေဥမာကွာကို SLP ကစားရလူတွေလေ
SFPSC ကြာနေမရောင်းချင်ဘူးပေါ့နော်ဒါပါတကူ SFP ကို design ထားမယ်စား SFP နဲ့ WETH ကိုဟိုစောစော swap မှာကျွန်တော်ပြောခဲ့သလိုပဲလေ half half တွေလောက်ပြီးတော့ဘာမှလောက်အောင်လဲဆိုတော့ ပူးမှလာပြီးတော့ liquidity ထည့်ပြီးတော့ funding မှာပြန်ထည့်ထားရင် တိတိနှိရာခိုင်နှုန်းအောင်ရရလေအတူပါလေ SFP တွေ SFP ဈေးတက်ရင်လည်းများသောအားဖြင့်က WETH နဲ့တွဲထားဖြစ်တဲ့အတွက်တိတ်ဆိတ်ပူစရာမလိုဘူးနှစ်ခုလုံးတက်လာတယ်ဟုတ်လားကျွန်တော်စောစောရှင်းပြထားတဲ့ impermanent loss ရာဒီ တခုကဈေးမတက်ဖ ೇನೆ မှာ ဘီယူအက်စီလို့စတေဘယ်ဖြစ်နေလားပြဿနာတက်တာကွာဟိုအက်ဆယ်ဘီနဲ့အက်ဆယ်ဘီနဲ့အီတီအက်ချ်လို့ဟာမျိုးကြတော့နှစ်ခုလုံးပြန်ဈေးတက်ဖို့ချန်ရှိသလိုနှစ်ခုလုံးပြန်ကြဖို့လည်းရှိတယ်ဆိုတော့အင်ပါမင့်နဲ့လော့စ်အဖက်ကနေလောက်တယ်ကျွန်တော်အမြင်ပြောရင်လေဆိုတော့မဆိုးဘူးကျွန်တော်စဉ်တော့အဲ့ဒီထဲမှာထည့်ထားတာပဲကိုတော့အဲ့ဒါလေးပြောပြချင်ဆိုတော့အဲ
တော့အခုတော့အဲ့ဒီကပြောပြတည်းရယ်လေငါးသိန်းကျော်ပေးနေတယ်ဟုတ်เนาะဟုတ်ကောအဲ့ဗီဒီယိုမလုပ်ဖြစ်လိုက်ဘူးဟိုက XC လောက်တာနဲ့ရောပါဒါနဲ့ရောပါဆိုတော့ဟုတ်တယ်အဲ့ဟိုကကိုကဒါရီဟာကြီးဘာလောက်ထားလဲဒီထဲကိုထည့်ထားလားအဲ့ကျွန်တော်အဲ့ run ထွက်ထွက်ချင်း2ရက်လောက်လာမသိဘူးအဲ့တော့$3လား $4လားမသိဘူးကလိမ်းပြီးတော့ရောင်းမှာအကျန်ဟိုကျန်ဒီလိုလေကွာတိတာရယ်ကွာတိလားအဲ့ run ကဘာမှမဟုတ်ဘူး use game ရှိသေးတာဟုတ်တယ်အဲ့တော့ကျွန်တော်ကြားဟုတ်တယ်အခုတော့ 2.4 ဖြစ်သွားပြီကျွန်တော်က decision ဟုတ်ကျွန်တော်က 2.5 လောက်မသိဘူးအဲ့မှာရောင်းလိုက်တာဒါဒီမှာဒီနားပေါ့တစ်ရက်နှစ်ရက်ဟုတ်ကဲ့မပြီးလိုက်ကိုကဟို 2.7 လောက်မှရပြီ3ရလို့သွားကြည့်အလုပ်တွေရှုပ်နေ3ရသွားကြည့်တော့ 2.7 ဟာဘေးကရင်ရောင်းမှလीဒါရောင်းစားတယ်အဲ့ဒါကြာကြာပါအခုကိုဟိုကများတယ်မဟုတ်လားဟိုက SSB နဲ့ WD ရရင် fan တော့ API များသေးသလား112ပဲရှိရောငကိုက400ကျော်ရတယ်ဟုတ်လားငကိုနဲ့ရှင်ကိုကတာနာမှာတော့ဟုတ်တယ်နော်အားတယ်ကတာနာမှာမှန်တယ်ကတာနာကြာတော့ကြာသွားပြီဟုတ်ကဲ့ဟိုတနေ့တော့မှလေကိုတိတာရွန်ဆန်းဆန်းထွက်တဲ့နေ့တော့မှ488တောင်ကြည့်ရပြီလား APR တော့ဟုတ်တယ်ဟုတ်တယ်ဒီမှလေဒီနေရာကိုကြည့်ရင်ဒီနေရာကိုကြည့်ရင်ဩဟုတ်ဟုတ်မှ5000အဟုတ်5000 5000 5000ပေးနေခဲ့တာကွာငကိုတော့အခုဟုတ်တယ်နော်3000ဆိုတော့မှအာ4 4000နီးပါးကျသွားတော့ဒီမှလေ APR လည်းကျသွားပါဒီမှဆိုတော့လုံးဝတိတာပေးတာကြည့်ဦး2000ကျော်ပဲပေးတော့ဆိုတော့ဒါ리고ဖြတ်ချရတာသတိမှာ800ကျော်ပဲပြီးတော့အဲ့တော့ तू तू အနေနဲ့ကဒါ तू SLP ကို stake စီခြင်းတဲ့သဘောကွာအဲအဲ့ဒါဓမ္မတော့များလာတော့ဆိုတော့မစိုးလေ SLP လည်းဈေးတက်တယ်ကိုလည်း run ရတယ်ရောင်းစားပေါ့ရရောင်းတာဘောကရရောင်းစားအောင်ပါအဲ့အဲ့ဗီဒီယိုလေးလုပ်ပြီးတော့ SLP AC ကစဂိမ်းကစားတဲ့လူတွေအတွက်တော့ဒါအကောင်းမယ်လို့ထင်တယ်ဟုတ်တယ်ခင်ကစားတဲ့လူတွေအတွက်တော့မဟုတ်လည်းပြန်ပါဒီတိုင်းကြိုင်တာမဲ့အတူတူပါလုပ်မှာပေါ့အဲ့လိုမျိုးဆက်ပြီးတော့ဖိုင်ထားလိုက်တာပိုကောင်းနေမှာဘရိုဘရိုဇီကိုဝိုင်းဖြတ်ကြတော့အကုန်လုံးဘရိုနေပြန်ဖြစ်ပြီးတော့ AC SLP ဈေးရတယ်ဘရိုဇီကိုဝိုင်းဖြတ်ကြတော့ထက်ကြအောင်ပါသိကြအကုန်ဝိုင်းဖိုင်တကယ်တော့မမ use ဖြစ်နေတယ်လို့လာပြီးတော့ပြည့်တူဝါကိုချလိုက်ပြီတူဝါကိုချလိုက်ပြီ25ပဲရှိရောလေတနေ့ရဲ့ free ဝါလေအော်ဟုတ်တယ်ဟုတ်တယ်ဟုတ်တော့ဆိုတော့โอเคเนเน่တော့ပိတ်စူးပိုင်တဲ့လူတွေကျတော့တရက်ကို25-30မလုတ်ဖြစ်ဘူးလေကျွန်တော်တို့ဆိုလည်းပိုင်တဲ့လူတွေအဲ့လောက်ဖြစ်ဘူးဆိုတော့တခြားလူတွေပေါ့လေဘယ်လိုပြောရမလဲဒီ run chain ပေါ်မှာဗျာဒီ AC inventory ဆော့တဲ့လူတွေကြီးပဲဒီမှာနေလုတ်နေကြတာဗျာဒီလားမှတ်တယ်ဟိုတခြားသူတို့ကတခြား project တွေလည်းသူတို့ကလက်ခံနေတာမဟုတ်တော့ဗျာဒီဟာကဘလို့မှအဲ့လိုအရင်သုံးဖို့ဆိုတော့တိတ်မဖြစ်နိုင်ဘူးအခုလည်းရှိနေတယ်အဲ့ဒါအဲ့ဒီ run လေးမှာချစ်ဒီ transaction လေး free အကြောင်းအချိန်နဲ့ဆက်ပဲပြီးတော့တာဟုတ်တယ်ဟုတ်တယ်အခုမှပြောင်းသွား20လားမြန်တော့တိတ်လား20ပဲပြီးတော့အဲ့ဒီ20လား25ဘယ်တော့ကြာပါအဲ့ကောင်ပြီးရင်သူ run နေနဲ့ပြန်ဆက်ပြီးရမှာဟုတ်တယ်မှန်အဲ့လိုဖြစ်သွားမှာ run ကဟုတ်တယ်ဒါပေမဲ့25ဆိုလည်းများပါသေးကိုရီနေ10ခုလောက်ဆိုရင်တော့တော်တော်လောက်တယ်မန်နေဂျာကြီးတော့တာ10ခုလောက်တော့တာဒါပေမဲ့ဆိုရင်ကြာပြီလားဟိုကဟိုဟာကား DH ပြ DH ဆိုရင်အဲ့လိုမျိုး free ပေးစရာဟိုအကြောင်းကိုမရှိဘူးဟုတ်တယ်တခြား DH တခုမှတခုမှ free အဲ့လိုမပေးဘူး transition ကိုလေအဲ့ဒီအဲ့လိုပေးနေတာသူစမ်းစမ်းဒီကောင်းသူရေးထားတယ်ပြောတော့ transaction ဖြစ်တာတာမှာပေါ့နော် transaction ဖြစ်တာလည်းပါဒီကောင်းဟုတ်တယ်อืม
okay ချန်နဲ့3ရက်လုံးနဲ့နေ့တိုင်းတစ်ချိန်စီဝင်ရင်းနဲ့3ရက်တော့ဟုတ်တယ်3ချိန်3ရက်ကို3ချိန်ရမှာเนาะအဲဆိုတော့ promotion ကိုမေးထားတယ်လား3ရက်ကို3ရက်ဟုတ်ဟုတ်ဟိုကဟာလေအေး guarantee မပေးဘူးเนาะပြောချင်တာကလုံးဝဝယ်တိုင်းရမှာပေါ့ဆို random ပြန်ရွေးမှာပေါ့ဆိုတော့ကိုအဲကျွန်တော်တို့ဝယ်ထားတယ်3ချိန်ပါလို့မရလဲလို့မေးလို့မရဘူးပေါ့ဆိုတော့ lucky draw ကို lucky draw ဆိုတော့ဒီမှာလေတနေ့ကိုတယောက်ရွေးမယ်လို့ဒီမှာတနေ့ကိုတယောက်ရွေးမယ်လို့တနေ့ကို၈ယောက်ရွေးမယ်လို့အဲ့ထဲပါမှတော့ရမှာပေါ့နော်၃ရက်ဝယ်တိုင်း၃ရက်ဝယ်ရင်ကိုက၃ရက် chance တော့ရှိတယ်ဒါပေမဲ့၃ရက်လုံးပေါ့မပေါ့တော့ကိုကံဘူးတရားပေါ့ဟိုဒေါ်လာ၁၀ရောက်ရမှာနော်တော့တည်တယ်ဒီပထမပိုင်းဒေါ်လာ၁၀ရောက်ရမှာဟိုကျွန်တော်ပြောချင်တာနောက်ပိုင်းဟောပြောတာ PTH ကို EDA EDA စုရဲ့လူတွေတော့ Binance ထဲမှာထားမယ်လို့ဆိုရင်တော့အဲ့ဒါဆိုတော့အထက်ရှေ့မှာတော့ ਨੇ condition လေးရှိရပါပေါ့နော်လူတိုင်းကိုကျွန်တော်က BG စုစင်တယ်လို့ပြောနေရတော့မဟုတ်ဘူးအတိအချက်က EDA စုသလား yes EDA ကို Binance ထဲမှာပဲထားသလား yes အဲ့နှစ်ခု yes ဆိုရင်တော့ BDH ပြောင်းစုတာအဲ့နောက်တစ်ခုထပ်မေးဦးမယ်ရေရှည်အတွက်လားရေရှည်အတွက် yes အဲ့သုံးခုလုံး yes ဆိုရင်တော့ EDH ကို BDH ပြောင်းစုတာကိုတော့အကျိုးပုံများတယ်အဲ့သုံးခုလုံး yes မဟုတ်ဘူးဆိုရင်တော့ကိုယ့်အနေနဲ့စဉ်းစားရမှာကိုလုံးတင်တာမလုံးတင်တာဒါကတော့ကိုယ့်ရဲ့ကိုယ်ဆုံးပြချက်နဲ့ကိုပေါ့နော်ကျွန်တော်ကမလုံးကောင်းတာမှန်သိရတာနဲ့ကိုလုံးပြီးအခုမလုံးတာဘာလို့လဲဆိုတော့ Binance ထဲမှာမထားလို့အဲ့တစ်ချက်မှာကျွန်တော်က yes no ဖြစ်နေတော့ဘယ်လိုမှ BDH ကိုပြောင်းလို့မရအောင်ဖြစ်လက်ရှိရတဲ့ bear trap ဖြစ်နေတယ်မြင်လာတယ်ကျွန်တော်ကလေ price prediction နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာပြောငါကလည်းပြောခဲ့ပါတယ်နော်ပြောအခုလည်းပြောပါဦးဟိုမှန်းရခက်တယ်အဲ့ကူက market ကိုမှန်းနိုင်တယ်လို့ပြောတဲ့လူဆရာကြီးကြိုက်ဖန်တဲ့လူတွေအကုန်လုံးကဟိုပြက်နေနိုင်လို့ပဲပြက်နေနိုင်ရလဲတနေ့ကိုနှစ်ခါတော့မှန်သေးရပါဟုတ်တယ်ဘယ်နေရာရက်နေ၄နိုင်မှပြက်နေ၄နိုင်ကိုတနေ့ကိုနှစ်ခါတော့ဖျက်အောင်ပါ market ကတိုက်ရင်တိုက်ရင်ကြာနှစ်ခုပဲရှိအဲ့အလေးကိုမိုင်းဝိုင်းမှန်းနေကြတာတယောက်မှုတယောက်ကတော့မှန်ပါပဲအဲ့တော့ကျွန်တော်ကဘယ်ဆိုဖြစ်နိုင်လို့ထင်တယ်လို့ကျွန်တော်ထင်တယ်ကဲအခုကျွန်တော်မင်းကျွန်တော်ထင်တယ်ဒါပေမဲ့ကျွန်တော်မှားနိုင်တယ်အဲ့တော့ဟိုသူများတွေဘာပြောလဲဆိုတာနားထောင်ပေါ့နော်ဟိုကျွန်တော်ဘာပြောလဲနောက်လူတွေဘာပြောလဲနားထောင်ဒါပေမဲ့တယောက်တည်းပြောတာတော့မယုံနိုင်နဲ့အားလုံးကိုနားထောင်ပြီးတော့ပြီးမှကိုယ့်ရဲ့ကို research ကိုလုပ်ပြီးတော့ကိုယ်ဆုံးဖြတ်ပေါ့နော်အဲ့အကောင်းဆုံးပဲလူတယောက်ပြောတာကိုဘယ်တော့မှမယုံသင့်ဘူးကျွန်တော်ပြောရလည်းမယုံသင့်ဘူးအဲ့လိုပြောကြတယ်ဟယ်လိုကိုတခုတော့ပြတ်မေးကြလားအာမေးခင်ဗျအော်ဒီဟာတကယ်ချင်းနေတော့လောင်နေလို့ရတော့လည်းခုခိုင်းနေတော့ဒီ BNL တုံကင်အကောင်လေးလေးလာထားတဲ့လူတွေများတကယ်ရှိကြလားလို့တယောက်ယောက်လောက်ပြောပြီးတော့ဘာတုံကင် BNL BNL โอเคกูจี้ๆอ่ะเนาะล่ะไอ้นี่เตซูนี่100ลงมากระเนี่ยมีด่าแล้วเนาะตะไง DNA สว่าฟิตเนสได้ล่ะโอ้โหโอ้โห900จังมองก็ binary x เลยเนาะ binary x เอ้าเกมดิกูมากูมาเช็คก่อนโอเคเกมเพิ่งโซลูน่ะ200มูล่ะอเมนซงอ่ะဟုတ်တယ်အဲ့ဒါ120လောက်မှာကလေးကမိလာတာခု25လောက်ပဲကျန်တော့တော့အဲ့ဒါပြဿနာအဲ့ project ကဘယ်လိုရှိလဲလို့လေ့လာထားတဲ့လူတွေပါတယ်ရှိရင်ကျွန်တော်တော့သူမရှိတော့သူများရောအရင်မေးဟောလေးအဲ့ကျွန်တော်တစ်ချက်လောက်ပြောပြပေးခြင်းနဲ့ဒီလားဟောဘောအခုဟာဘဲမားကတ်လည်းဖြစ်နေတယ်ဘဲမားကတ်ပေါ့နော်တော်တော်လေးကျသွားခဲ့တယ်အရင်ကျသွားခဲ့တဲ့ပြီခုကဘယ်လိုပြောမလဲအောင်မြင်ဆုံးဆိုရယ်ဗျာ clean ဘောကမှာအောင်မြင်ဆုံးဆိုရယ် AC infinity ကြောင့်မှာညံကိုကြာတဝက်ကြာတာဗျာဒီကပြီးတော့ S ဆိုရင်ရှင်းစားတော့ကြာတာဗျာအဲအဲ့လိုမျိုးပေါ့နော် game fee project တိုင်းအကုန်လုံးကြာတာအခု market ကပေါ့နော်ဒီတစ်ခါ pay market က game fee project တိုင်း PSS ကြာဗျာဟိုထိတ်ဆုံးကနေပြီးတော့ 80% လောက်ထိကြာကြတယ်ဗျာအဲ့တော့အဲ့ကြောင်မို့အကုန်လုံးထိတာဘလောက်ခိုင်ရယ်ဆိုရယ် project ပဲပြောအကုန်ထိရယ်ဒါပေမဲ့မထိရတခုရှိရယ် package ဆိုရယ်အကောင်ရှိရယ် package ဆိုရယ်မြင်းပြိုင်နေ game အဲ့တော့အဲ့မထိဘူးဒါနေတိုင်းတော့တက်တယ်အကိုက PGA ဆိုရယ် PGA ဆိုရယ်အကွိုင်း package စတော့နေတိုင်းတော့တော့ဝယ်ကြတော့ဟောဒီနေ့ကြာဒီနေ့မကြောက်မကြောက်ဘူးတိတိလေးရောကြာရင်ပို့တာပြောအကောင်ဆက်တယ်ထွက်တာ KB project တိုင်းကိုကြာတာဟုတ်တယ်လာပါပိုင်းပဲရှိတယ် LOE လို့ဖြစ်နေပါဦးမယ်ထွက်တာလာပိုင်းပဲရှိတယ်အခုရောတက်တယ်ပြည်ပြီးကြာလိုက်ကြအောင်ခေါင်းအောင်ဖော်တော့အဲ့ဒီကောင်ဆက်ပြီးတော့ gain ထားတည်တယ်လွတ်လိုက်တယ်တော်တော်ကြီးကိုကြွားတယ်ကျွန်တော်အဲကျွန်တော်လုတ်တဲ့ပုံတော့နည်းနည်းလေးပြောပြမယ်ဒါပေမဲ့ live လုတ်ချင်မှတော့လုတ်ပါ
ကျွန်တော်အဲ့လိုဝယ်ဖို့ကြတော့လေသူလည်းစဉ်းစားနေတယ်လေအဲ့ပြောချင်တာဟုတ်ဆာပြီးတော့ဆာပြီးတော့ဝယ်တယ်ရလေဘာကြောင့်ဝယ်ခဲ့လဲပေါ့တော့မိုတီမှာပေါ့ကျွန်တော်ဘယ်တော့မှသူများပြောလို့ဝယ်တာမရှိဘူးမိုင်းလုံးလို့ရတယ်လို့ပြောတယ် Okay ဟုတ်အဲ့ကိုကနေကို research လုပ်ပြီးတော့ဝယ်ခဲ့တယ်ဆိုရင်လေကိုသာယုံသေးရယ်ဆိုရင်ကျွန်တော်ဆိုထောက်ဝယ်ပါဒါပေမဲ့ကျွန်တော်ဆောက်ပြောတယ်ပါကျွန်တော်လုပ်တာကဒီကလိုက်လို့ဆင်ပြီးကျွန်မပြေပါပတိတိကွိုင်းကိုကျွန်တော်ကင်မထားအောင်လုံးဝတည်ကြတယ်ပါဒါပေမဲ့ကျွန်တော်ပြောကျွန်တော်ကင်ထားတဲ့ကွိုင်းတွေဒါအဲ့လိုကြားခဲ့ရင်ကျွန်တော်ထောက်ဝယ်ဘာလို့ဆိုတော့ကျွန်တော်အစတည်းကမဝယ်ခင်တည်းကတေချာကြည့်ပြီးတော့ယုံလို့ဝယ်တာပါအဲ့တော့ကိုယုံကြည်ချက်ကတော့ဟိုဒါတွေကတော့မှန်းကြည့်လို့ရရတယ်နော်အဲ့ဒါပြဿနာတစ်ခုကပါလဲဆိုတော့ဟိုက boom market ဆိုလို့ရှိရင်ဆရာကြီးပေါ်လာအကုန်လုံးအကောင်တော့အမှန်နေရတယ်ဘောဆိုဘယ် project ကိုတင်မှာဟို answer တော့မဲ့ပြည့်ပြည့်တိရစ္ဆာန်ကိုပဲမှန်းခိုင်းခိုင်းဘာ answer မှန်းတာတော့ရေပွဲမှန်းတာတော့ကဏ္ဍမှန်းတာတော့ကြိုက်တဲ့ကောင်မှန်းခိုင်းအကောင်တက်နေတော့ဟုတ်တယ်လို့ရှိရင်အဲ့ဒီမှာဆရာကြီးပေါ့တကယ်ဘယ် market လေးရောက်လဲရောက်အကောင်ကုန်ပြည့်ရောဟောကုန်လုံးပျောက်သွားဆိုပြောချင်တယ်အဲ့တုန်းကကိုဘာကြောင့်ဝယ်ခဲ့ရဲ့ဆိုတော့အရင်အရေးကြီးတယ်ဒါပေမဲ့အဲ့ချိန်တော့ကျွန်တော်တို့ဘယ်လောက်ပြောမပေါက်ပါဘူးဘာဆိုလူတိုင်းကလည်းဝယ်လူတိုင်းကလည်းပတ်သက်မြက်နေရောကျွန်တော်လည်းအများကြီးမပြောချင်ဘူးဒါပေမဲ့အဲ့တုန်းကအခုချိန်ကျတော့နည်းနည်းကိုကိုခွင်နဲ့ရောက်လာပြီဆိုတော့ပြောရမလားပြောတော့မလို့နော်အဲတုန်းကဘာကြောင့်ဝယ်ခဲ့လဲအရင်အရေးကြီးဘာဒီကွာကိုအစတည်းကကျွန်တော်ပြောရယ်ပေကွာကိုတွေ့ရသူများပြောလို့ဝယ်ပါနဲ့သူများပြောလို့ဝယ်ပါနဲ့အဲ့ဒီအချိန်မှာ group ထဲမှာနေတိုင်းမေးကြတယ်ဘာကွင်ဝယ်ရမလဲဒီနေ့ဘာကွင်ဝယ်ရမဟုတ်ဘူးအဲ့ဟာကမှား mindset ကိုတဲ့ဘာကြောင့်ဝယ်ခဲ့တာဘာကြောင့်ဝယ်ခဲ့ရလဲဆိုတော့မဖြေနိုင်အဲ့တော့အဲ့တော့အခုချိန်မှာရောင်းတင်လားလို့ပြောရင်ကျွန်တော်ဆိုရင်တော့ထပ်ဝယ်မယ်ဒါပေမဲ့ကျွန်တော်လိုမျိုးမလုပ်ခဲ့ဘူးဆိုရင်တော့အဲ့တော့ဟောယုံကြည်ခဲ့လို့ဝယ်ခဲ့တာမဟုတ်ဘူးတင်းချာလေးလာပဲနဲ့ဝယ်ခဲ့တာဆိုရင်တော့ဒီတဲ့ထက်ပြီးတော့လုံးဝပျောက်သွားတာဖြစ်နိုင်တယ်ဟုတ်တယ်ကျွန်တော်မှအာကျွန်တော်တကွိုင်းသူများပြောလို့ကျွန်တော်အတင်းဝယ်ခိုင်းလို့ဝယ်လာရတဲ့ကွိုင်းတကွိုင်းရှိရယ်အပြစ်တင်တာမဟုတ်ပါဘူးပြောပြရပါဝယ်ခိုင်းတဲ့လူကအပြစ်တင်တော့မဟုတ်ပါဘူးအာအဲ့ကွိုင်းလုံးဝပျောက်သွားတယ်လုံးဝပျောက်သွားမရှိတော့ဘူးအဲ့ကွိုင်းဘာမှပြန်အောင်ရဘူးဒီလိုမျိုးဟို 20H ကြတာတို့ 10H ကြတာတို့မဟုတ်ဘူးနော်ဝယ်ထားသမျှပတ်စံတစ်ခုမှမရှိတော့ပျောက်သွားတယ်။ရပ်ဘူးလို့ခံလိုက်ရတဲ့ပုံစံမျိုး။အဲလုံးဝကျွန်တော်ဆိုလုံးဝမဝယ်ဘူး။ကျွန်တော်စမ်းကြည့်လိုက်တာ။တင်ညာပြောလို့ဆိုပြီးတော့။အဲကျွန်တော်ပြောချင်တဲ့ point ကိုနည်းနားလည်သွားတာမသိနော်။ကိုဘာကြောင့်ဝယ်လဲ။ဟုတ်ပါဘူး။နားလည်သွားပြီ။ဒါပေမဲ့အခုချိန်မှာရောင်းတယ်လားမရောင်းတယ်လားဆိုတော့ကျွန်တော်အနေနဲ့ပြောကျွန်တော်သာဆိုမရောင်းဘူးကျွန်တော်ကွိုင်နေမရောင်းဘူး။ဒါပေမဲ့ကိုဘာကြောင့်ဝယ်ခဲ့လဲကိုကြည့်ပြီးတော့နည်းနည်းချိန်ထိုးပြီးတော့ဆုံးဖြတ်ပါတော့။ဟုတ်ကဲ့ပြောရခက်တယ်တရားပြန်တက်မှာမတက်ဘူးလားဆိုတော့ဟုတ်တယ်ဒီကနေ့တော့မဝင်လိုက်80လောက်မှဝင်လိုက်အဲ့လိုဖြစ်ဘူးတာမကြသေးဘူးဘုမကတော့မယုံဘူးအခုကျတော့နဖူးတွေထူးတွေဖြစ်ကုန်တော့ဟုတ်တယ်တကယ်အဲ့တော့ဆိုတကယ်ဘသူ့အိုမကိုယ်ပြောလို့မနိုင်ဘူးကွာဒါပေမဲ့ဒါနားလည်းပြရတော့ဘာလို့အားလုံးကပတ်စံအကုန်ညက်နေတော့ဘသူကကိုယ်ပြောတာကိုရှင်းပြမှာလားတော့ဟုတ်တယ်ဟုတ်တယ်အခုကြမ်းမှာအပြစ်ပြောတာမဟုတ်ဘူးဒါပေမဲ့ဒီအချိန်မှမပြောရင်လည်းနောက်တစ်ခေါက်ကြာရင်တက်ပြေအောင်ပါဒါအခုသူကပြန်လာအောင်မလားမသိဘူးเนาะကျွန်တော်မသိဘူးပြန်လာအောင်မလားမသိဘူးဖြစ်နိုင်တယ်ပြန်လာဖြစ်နိုင်တယ်ပါဆိုတော့ဟုတ်ချင်မှလှုပ်ကျွန်တော်တော့မထင်ဘူးပေါ့เนาะဒါပေမဲ့ပြောမရအောင်ဖြစ်သွားနိုင်တယ်ကျွန်တော်မားပါစေလို့ပဲဆုတောင်းပါတယ်ပါဆိုတော့တကယ်တမ်းပြန်ဖြစ်လာရင်ပြန်မြက်မဲ့လူအများကြီးပဲဟုတ်တယ်အဲကြရင်ပို့ပြီးတော့ဆုံးဖြတ်တာပို့ပြီးတော့ကောင်းလာမှာပေါ့အဲကျွန်တော်ထင်တော့အဲ့လောက်ထိပြန်တက်မယ်မသိခဏလာလာအပျော်လာပေးတယ်တော်လေးကြည့်ဒီညပျော်မလားတော့တိတိလေးတက်ဝေးလို့ဒီပေါ်ရောက်ပထမအဆင်းနဲ့ကြည့်ပထမအဆင်းနဲ့ရှိသေးတယ်ငါးဆင်းလောက်လို့ဒီဟာပြောဆိုတော့ကျင်းနေကကောင်းတဲ့ဘက်ရောက်ပြီလို့ဟိုယူဆလို့မရသေးဘူးပေါ့အဲ့လိုပြောโอเคနောက်ထပ်ပါဗိုင်းမိထားရှိသေးတယ်ကိုပြောသလိုတဲ့70ဒေါ်လာဝယ်လိုက်တာတဲ့ဖောင်မဖြစ်လိုက်အောင်ဖောင်ပြန်သွားဖြစ်လိုက်နော်70ဒေါ်လာဝယ်ပြီးဖောင်မဖြစ်ဘူးလောက်တာတဲ့ဖောင်ပြန်သွားဖြစ်လိုက်မှာနော်အာဖြစ်တင်တာတော့ဖောင်ဖြစ်ပြီးမှဝယ်တင်တာကွာအာဖောင်မဖြစ်မဲနဲ့ဝယ်လိုက်တာဆိုတော့နည်းနည်းတော့ကြောင်ပြန်ဖြစ်တယ်ဒါပေမဲ့ရတော့ရလောက်မှာပါ BMU 3နှစ်လောက်ဝယ်ဆွေးနေအစဉ်ပြေတာပေါ့ဗျာကျွန်တော်ဆိုဝယ်စုနေတာနေတိုင်းပဲနည်းနည်းစီနည်းနည်းစီဟိုကျွန်တော်ဝယ်သိရဆိုတော့ဒီနေ့ကိုဒေါ်လာ100 200ဝယ်တော့မထင်နဲ့ဒီနေ့ကိုဒေါ်လာ5ဒေါ်လာလောက်တန်တော့ကျွန်တော်အပူထွက်လာတဲ့ဟာလေးတိတိလေးကျွန်တော် BMB မြဲပြောင်းလာနေ့တိုင်းလုံနေအဲ့ဒါဆိုတော့ကျွန်တော်နေ့တိုင်းဒေါ်လာ cost averaging နည်းနည်းလေးလုံနေအများကြီးတော့မဟုတ်နေ့တိုင်းလုံနေဆရာ iPhone ကလေဟိုနေ့တိုင်းပြို့လို့လားဒါမှမဟုတ်တရပဲဖြစ်ရပြန်ကျွန်တော်ထင်တော့တရပဲလို့ထင်တယ်ဘာလို့နေ့တိုင်းပြည့်လို့ပြောလာပြောဦးထင်တာပဲဘာလို့ပြောတာလဲဟုတ်ပါ
ကျွန်တော်ထင်တာဒေခောက်ပဲလို့ထင်တာပြီတော့ကိုကမြန်မာလိုဘာသာပြန်တာ PDF တွေပြီးထားတယ်အဲ့ဒါဖွင့်လို့လည်းမရဘူးဘေးရောက်ပါလေဟုတ်လားကျွန်တော်ပင်းပြီးထားတယ်ကျွန်တော်ပင်းလုပ်ပြီးထားတယ်ဟုတ်လားဟုတ်လားအတွက်ကြည့်အောင်ဘေးရောက်ပင်းပို့စင်မှရှိတယ်ပင်းဒါရီတော့โอเคครับติดท่องอ่ะครับเซฟลงนี่ผมแล้วเดี๋ยวโอเคติดดีมาแล้วภาษาเปลี่ยนเนี่ยหนูเลยอังกฤษก็ไปจี้เปลี่ยนน่ะซะแล้วดิจนทีน่ะดูแล้วแทบไม่รู้อังกฤษมันมาป่าแล้วพอดีมาดิปาวินหลูดูเนี่ยอ่ะดิฟองอ่ะนี่ซีนตื้นอ่ะมั้ยลูกอี้ถ่ายนี่ไดตื้นอ่ะมั้ยลูกไม่ป่าวจองทีนั้นไม่เข้าหรอกนี่ไดไม่ตื้นอ่ะหรอกครับดิตะคามายาวเจอเบเน่ตามั้ยเบเน่ส่งมั้ยไม่ป่าวไม่ป่าวอ่ะดิโตอ่ะဒီมาဒီฮานี่ပဲជីส่งဖြတ်လိုက်อ่ะတယ်ဟိုတရက်နေ့ရက်နေ့ရှင်းရက်နေ့ที่ไอ้လိုပဲမြင်လိုက်တော့တယ်သူတို့ဒီခေါက်လောက်လောက်တာဘာကြီးလောက်ဘာကြီးလောက်ဒီကျွန်တော်จองတော့ဟာ group မှမေးတော့လေဒီလားဘာမှလည်းပြန်မပြောဘူးအဲជីជីជីကောဟောဘာဖြစ်နေလဲကျန်တော့ဘာ誒အိုကေဟွာသူတို့ကညိုရောသူတို့လူရှာနေရဲ့အခု job position တကူတောင်းလာအခုအဲ့ chair တော့ပေးလူနိုင်ရူလားမသိပါဘူးဆရာတော်ဘာ誒ဒါ business မှာလုံးလို့ဖို့သူစိတ်ဝင်စားတယ်ဟိုရေချင်းကတော့တိတ်အများကြီးမလို့ပါဘူး rocket twin တဲ့ရပြီဒါမှမဟုတ်လေဟွာဟွာ customer service ကို experience 20လောက်ရှင်ရကျွန်တော်တို့ရောပါမနဲ့မခေါ်တော့ဘူးလားလို့မေးပြီးပါဟာအဲ့မင်းအင်ဂျယ်ရီရှောက်လို့ရှိရင်တော့ပို့ပြီးတော့ဟောဖြစ်မယ်နော်ဟောဖြစ်မယ်အခုခဏနေကိုကအဲတေချာ job position ဖတ်ပြီးတော့ပြန် share ပေးမယ်လေအကုန်လုံးနဲ့ရှောက်ချင်တဲ့လူတွေရှောက်လို့ရအောင်အဓိကတော့မဟုတ်ပါအများကြီးဟိုဟာလားကိုမြန်မာ community အတွက် customer support လားဟိုနိုင်ငံ customer 4နိုင်ငံDDDD ဟိုဂျင်းနဲ့ဟိုချင်မီတို့နဲ့တူတူလုံးလို့ရအောင် DDD ရတည်းဒီ4နိုင်ငံပဲရောက်ပါတယ်ဟောမွန်ဂိုလီးယားဟုတ်တယ်ဟုတ်တယ်အဲ့ဒါဒီ4နိုင်ငံဒါဒီဟာဒီ4နိုင်ငံနဲ့လုံးလို့အောင်ထူးဆန်းတာတကူကဘာဖြစ်လဲမသိသေးတာတူတူတက်တက်မဲ့လားမသိဘူး job position မှာမြန်မာနိုင်ငံကိုဖြုတ်ထားဒီ3နိုင်ငံအတွက်လုံးလို့အောင်လို့ရေးထားအဲ့လိုတွေ့တယ်အဲအားလို့လည်းမသိတက်တက်ဟိုမြန်မာမှာ conflict ဖြစ်နေလို့မထည့်ချင်တာတဲ့ energy position ဟုတ်တယ်ဟုတ်တယ်ဒီချာတော့အပြည့်စုံအဓိကတော့ तू ကဘယ်လိုလဲဆိုတော့ remote ဆိုတော့ကိုယ်အိမ်ကနေလုပ်လို့ရတယ် intern ခေါ်တာပေါ့ intern ခေါ်တာဆိုတော့ तू ကအရင်ဆုံးဆန်းခန့်တာပေါ့အဓိကတော့ intern စာဆန်းခန့်တာပတ်စံလဲလစာလဲရမယ်ဒါပေမဲ့သူတို့မကြိုက်ဘူးသုံးလောက်နေဖြုတ်ပြီးအာမရှိသေးဘူးပြီးအလုပ်လုပ်ရမှာတော့ဒီကေဝယ်ဒီဒီအာဒီကမ်ပိန်းဒီစီစဉ်တာတို့ဒီလိုဒီလိုမျိုး promotion တွေစီစဉ်ရမှာဆိုအင်္ဂလိပ်လိုကောင်းဖို့တော့လိုတယ်အင်္ဂလိပ်လိုဒီလို promotion တွေရေးတတ်ဖို့လို့ပါလို့လိုတယ်တကယ်မြန်မာလိုပဲတက်တယ်ဆိုတော့မရဘူးဘာလို့ဆိုကိုကန်ရမဲ့နိုင်ငံတွေကတခြားနိုင်ငံတွေပါတော့เนาะအဲ့ဒါဆိုတော့မြန်မာတခုတည်း join တဲ့လူဆိုတော့အဆင်မပြေဘူးဒီလိုမျိုး promotion တွေစီစဉ်တတ်ဖို့ရေးတတ်ဖို့ဒီဟာတွေကို community ကိုဖြန့်ဖို့เนาะ community မှာ event တွေလုပ်ဖို့အဲ့ဒါကအင်္ဂလိပ်လိုကြွမှာရမှာဘာလို့ဒါရစီစဉ်ရမှာအဓိကအင်္ဂလိပ်စာအပြောကအဓိကဖြစ်နေတယ်အရေးနဲ့အပြောကအဓိကဖြစ်နေတယ်နောက်ပိုင်းဟာတော့ဟိုကိုဘာနဲ့လားကိုရဲ့ဟိုအကောင်လုံးက past experience ကဘာလဲလို့ပြောကြည့်မှာပေါ့လေ experience တွေကြည့်မှာအဲ့ဒါတော့ပါပဲတန်တွေ့တူးမဟုတ်သူ့ position နည်းနည်းဟိုအခုကိုက main crypto မှာ admin assistant ခေါ်ထားရဲ့အဲ့လို position မျိုးแล้วตุ๊ไปอ่ะปูมาแล้วเนาะ Binance เหรอกูอ่ะอันตรายไม่ไปไหนโอเคเออเดี๋ยวน่ะมีคนนี่พี่อ่ะไปเอายောက်อ่ะโอ้ยมีคนกลัวอยู่เว้ยโอเคอ่ะส่วน Telegram เนี่ยมามีจริงเนี่ยหนูนะชื่อดีล่ะอ๋อชื่อดีแท้ยောက်ล่ะกูละสายเนี่ย 30% เว้ยสุขนะเนเน่เหมียเนาะ 30% ก็เนเน่เหมียได้ตลอดประสันสุดอ่ะวานาบายหนูเว้ยพี่เลยเว้ยတခြားပုံမှန်လူတွေတော့များရင်များလိမ့်မယ်နော်တကယ်ပတ်စံစုချင်တဲ့လူတွေက30%တော့ဒါအများကြီးတော့မဟုတ်လူတယောက်ကအဲကျွန်တော်မြင်တာ30 to 50% လောက်စုတင်တယ်ကိုယ်လာစားတယ်လေဒီဟာဘယ်လိုပြောမလဲဒါကောင်းတဲ့ percentage တစ်ခုလို့ကျွန်တော်မြင်တယ်
လာလာတာလေအဲ30%တော့ဆွချင်တယ်ဆိုရင်ကျွန်တော်ဆိုရင်တော့ဒီတစ်ခုတည်း coin တစ်ခုတည်းမယူဘူးဥပမာတော့ BNB ကိုပဲ 30% လောက်ဝယ်မယ်အဲ့လိုမယူဘူးအာမထောက် ETH ယူမယ် BNB ယူမယ်အဲ့လိုမျိုးပေါ့ထိတ်ကောင်နေလေထုံးစံတိုင်းကျွန်တော်အမြဲပြောပြောနေကြတာအတိုင်းပဲထိတ်ကောင်နေယူမယ်ထိတ်ကောင်3កောင်တော့ယူမယ်ဥပမာတဲသားအပေါ်ရောက်လာတယ်77ဆိုတော့ခဏနေပြန်ကြော်သွားမှာဒီထိတ်က3កောင်ယူမယ် BTC ကိုပဲအချိန်မှာယူမလဲဆိုတော့ဟိုဘယ်မားကတ်တို့ဘာလို့ဆိုရင် BTC ပဲယူတယ်လေအဲ BTC နဲ့ ETH โอเคဒီကောင်တွေကတော့ကြိုက်တဲ့အချိန်မှာကြိုက်တဲ့အချိန်ယူပဲချင်းယူမြဲတဲ့တော့ပါနေမှာပဲဒီနှစ်ခုကတော့ဒီအောက်ကကောင်တွေပေါ့နော်အောက်ကကောင်တွေထက်ဆိုင်ရင်ကိုကနည်းနည်းလေးဟိုစွန့်စားခြင်းလေဆိုလို့ရှိရင်30ရာခိုင်နှုန်းရဲ့1-2%လောက်ပဲသွားတယ်အောက်ကကောင်တွေပါကျွန်တော်ဆိုတော့ပြောသလိုပေါ့ပါလေပါလေတော့မသိနာမည်တော့မသိပါဘူး binary လို့ပါအဲ့လိုမျိုးစွန့်စားခြင်းလေဆိုရင်ကျအဲ့လိုမျိုးစွန့်စားတဲ့အခါမှာဟိုပလုံသွားလဲပလုံပေါ့ဒါပေမဲ့ကိုကအဲ့ဒါကြီးကို30ရာခိုင်နှုန်းကြီးတွားပြီးတော့စွန့်စားထားရင်တော့ပလုံရင်ငိုရမှာပေါ့နော်အဲ့ဒါတော့ကွာဒီမှာဒီလိုမျိုးနံပါတ်50လောက်မှာဆိုမှကျွန်တော်ကြိုက်တဲ့ဟာလေးစတွေ့နေမှာဟီလီယံတော့ပါလို့ဆိုဒီကောင်လေးဆိုစောင့်နေတာကွာသူတို့ရဲ့အာဘယ်လိုပြောမလဲသူတို့အချိန်ရောက်ဖို့စောင့်နေ 5G ကိုပါလုံနေပြီ 5G ကိုပါလုံနေတော့ကဲဒါ 5G ကိုပါအောင်မြင်နေဆိုလို့ရှိရင်ဈေးတွေကဝန်းတိုင်းတော့ပြီးတက်တယ်မဲ့ကောင်းတယ်ဒါပေမဲ့မအောင်မြင်မချင်းအောင်ဒီနားမှာပဲဝဲတယ်ဝဲတယ်ဖြစ်နေမှာပဲတကယ်အောင်မြင်နေဆိုလို့5G ပါညာလို့သာကျင်ညာကြည့်လိုက်ဒီဈေးက20-30ဆိုတော့ AC ပဲဟို Facebook Metaverse ကျင်ညာတယ်လို့ပေါ့အဲ့လိုဟာမျိုးတွေလည်းလိုက်ရှာပြီးတော့ဖတ်ထားပြီးတော့ဘာကြောင့်ဒီကွာဝင်ကြတာလဲအဲ့လိုမျိုးဆက်တော့ကျွန်တော်ပြောသလို 5G ဆိုတဲ့ဟာကိုနားလည်မယ်နော်ကျွန်တော်ပြောရဲကျွန်တော်ဆုံးဖြတ်ခဲ့တော့လို့ပေါ့ 5G ဆိုတဲ့ဟာကိုနားလည်လို့50မှာဝယ်လိုက်မိအခုဈေးဘယ်လောက်ဖြစ်နေလဲ30ဟိုကတော့ပျောက်သွားတယ်40ရာခိုင်နှုန်းတော့ပျောက်သွားတယ်ဟုတ်လား50တော့ဟုတ်တယ်40ရာခိုင်နှုန်းတော့ပျောက်ကိုပတ်စံတဝက်ဒီပါပျောက်သွားရောင်းမလားကျွန်တော်ဆိုမရောင်းအဲကျွန်တော်မှလည်းနည်းနည်းတော့ရှိတယ်အဲကျွန်တော်ရှုံးနေတော့မထင်ဘူးအဲ့ဒါမရှုံးထင်ဘူးတော့နည်းနည်းတော့ဝယ်ထားဆိုတော့အာထပ်ပဲဝယ်ဝယ်မှာမရအောင်ဘာလို့လဲကျွန်တော်ဒီဈေးအကျအတက်ကိုစောင့်နေတာမဟုတ်သူ့ရဲ့ 5G ကိုစောင့်နေဒီကောင် 5G ဘယ်နေ့ announce လုပ်မလဲဆိုစောင့်ဒါ 5G announce လို့ဈေးက100လောက်ဖြစ်သွားရင်တော့ရောင်းရောင်းပါအဲ့အဲ့ဒါမျိုးပဲခုဘာကြောင့်ဝယ်ခဲ့လဲအရင်ရေးကြည့်ရယ် coin တစ် coin อ่ะဒါကျွန်တော် coin တစ် coin ဥပမာအနေနဲ့ပြောပြအာပြီးတော့တခြားဒီအောက်ဘက်မှာပါရှိတယ်pancake ကကျွန်တော်ရောင်းစားကြားလာနေပြန်အောင်မော်ပြတော့မှန်ခုနှစ်လောက်တော့ကျွန်တော်ဝယ်လိုက်တဲ့ဒီတဲ့ခုနှစ်တော့9ရိုးလောက်ဖြစ်သွားပြီဆိုတော့ pancake ကတော်တော်ပြန်ပြီးစိတ်ဝင်စားစရာကောင်းတဲ့ဟာတစ်ခုဖြစ်သွားတယ်ဟိုဒီအောက်မှာကျွန်တော်ဝယ်ထားတဲ့အများအားမရှိတော့နော်အဲ့လိုမျိုးပေါ့နော်အဓိကတော့ကိုဘာကြောင့်ဝယ်လဲ coin နဲ့ coin ဝယ်ရင်သူများပြောလို့ဝယ်တာမဖြစ်ပါသေးနဲ့ဘယ်တော့မှအဲ့ဒါဘယ်တော့မှမကောင်းဘူးဘယ်တော့မှမကောင်းမြက်သွားရင်လည်းကိုကဘာမှအကျိုးမရှိဘူးဘာဘူးတူတာမရလိုက်ဘူးဘယ်သူများပြောလို့ဝယ်တိုင်းတစ်သလုံးတူတာမြက်မယ်နော်နောက်ဆုံးကြာကိုကကိုပဲစဉ်းစားဆုံးဖြတ်ရမှာပဲလေကိုကိုတိုင်ကဟိုအဲ့ဘဝတူတာနဲ့ experience ရတော့အရေးကြီးတယ်ဒီ coin တစ် coin မြက်လာတဲ့ဆိုင်အဲ့အရေးကြီးဆုံးလူနာကိုရေရှည်ခိုင်နေလာတယ်ကျွန်တော်တော့စဉ်းစားတော့မရှိသေးတယ်ခိုင်လို့ရရလို့လည်းကျွန်တော်ထင်တယ်လူနာကိုလေအဲ့ကျွန်တော်စဉ်းစားတော့မရှိသေးဘူးဘာလို့လဲဆိုတော့အခုဝယ်ထားတဲ့ဟာအမောင်ကတားရတဲ့မမြောက်ဆိုတော့ခိုင်ရင်လည်းခိုင်လို့ရတယ်မခိုင်ရင်လည်းမခိုင်လို့ရတယ်မသိသေးဘူးစဉ်းစားတော့မရှိသေးဘူး။ကြိုင်ရင်လည်းတူဆိုရင်ရှိရတော့ကြိုင်ကြီးရတော့ဘာမှမဖြစ်ဘူးလား။ဟိုဆိုးဆိုးဝိုင်းဖြစ်သွားမယ်ဟာလည်းမဟုတ်ပါဘူး။ကျွန်တော် stable coin တွေ USDT ပြဿနာတက်လေလူနာတို့ဘာလို့ပေါ့ပို့ပြီးတော့ကောင်းတယ်။လူနာကြိုင်တဲ့လူတွေဆိုရင်ဘာလို့စောင့်လို့ရလဲဆိုတော့ဒီမှာ USD ကဘယ်နှရောက်နေလဲကျွန်တော်ကြည့်ရအောင်။နည်းနည်းဝေးဦးမယ်ထင်တယ် USD ကစက်ခွန်ဝေးဖို့စကွန်ရောက်နေဆို USD UNDP 4ဖြစ်တာတချက်တော့ဆောင်းအောင်ပေါ့နော်နည်းနည်းတော့လှမ်းအောင်ဒီနှစ်ကုန်ပြဿနာတစ်ခုဖြစ်လို့ USD ဒီ4ဖြစ်နေတာသူ down တဲ့အချိန်ရောက်ရင်ဒီကောင်းနေတက်လာပါ USD C ကိုပါတော့တက်လာအဲ့အချိန်မှာလာ USD ကတိကနေ10လောက်ထိတာဝင်လာနိုင်ရင်တော့အဲ့အချိန်မှာ Luna ဝန်းတန်းတန်းနေဖြစ်နေတော့အဲ့ကြောင့် Luna Luna မှ Luna ဖြစ်နေတော့အဲ့ဒါကိုဆောင်းအောင်ပေါ့ Luna ကိုင်းတဲ့လူတွေကနော် Doge တို့ပါလို့ပဲဘယ်သူမှမပြောတော့ဘူးနော်ဒီကောင်တော့ဘာရှိပါတော့ဘာ14000ပြရောပါဘာဈေးပါကြီးကျိုးအခုတော့ရှိပါ $1 ပါကြီးမကြရတော့နော်အဲတော့ဆိုရင်ကြောလိုက်ရတာကောတိုင်းပါရှိပါ $1 မရောက်ပါဘူးဆိုရင်ရှင်းပြလိုက်ရလူကြောင့်မေး $1 ရောက်မသွားဘူးတွေ့လားရှိပါမပြောဘူးအခုချိန်ကျွန်တော်ကစင်ဘွားဖြစ်နေနော်ပြောလို့ကောင်းတယ်တွေ့လားငါပြောခဲ့ရမှာမှန်တယ်မလားအဲ့လိုဖြစ်နေအဲတော့ကတော့ပြောရင်ဟုတ်ကျန်ပြောတုံးနဲ့တော့ထုတ်ရတယ်တုံးနဲ့တော့ထုတ်ရတယ်ဘယ်လ
ဲ့မဲ့လည်းမဟုတ်ဒါကိုယ်တည်းလည်းဒါအခုချိန်ပို့လို့ market တောင်းပြောတာပါတကယ် market တက်တဲ့ချိန်ကြောင့်အားလုံးအဲ့လိုပဲတော်သူဝယ်တိုင်းမြက်နေတော့ဘသူမှတားစရာမလိုဘူးလို့ပြောတယ်မှာဝယ်တိုင်းမြက်တယ်ဝယ်ချပေါ့ကိုမြက်ဖို့ရေးအဓိကဈေးကွက်တွေလာရင်မြက်ဖို့ပဲဟာကျတယ်ဝယ်မြက်ရင်ပြီးတော့အခုချိန်မှာတော့လုံးဝသတိထားတယ်ဟိုအဲ့ဒီကသတိထားခဲ့တဲ့လူတွေကအခုကြောက် AC ပေါ့အဲ့ဒီကသတိမထားခဲ့တဲ့လူတွေကြောက်အခုသင်ခန်းစာယူပါနောက်တစ်ခါပြန်တက်တဲ့ဟာရောက်ရင်သတိထားကြပေါ့အဲ့ဒီမှာတတိယအချိန်အဲကြားလို့ရှိရင်ကိုကဒီအခုကျွန်တော်ပြောဆိုစကားကြီးပြောနိုင်မှာပေါ့အဲ့လိုမှသာနေတဖြည်းဖြည်းနဲ့ကိုယ်ဟိုဒီ knowledge ကလည်းတက်လာသလိုကိုယ်ကဒီ market ထဲမှာ experience ရလာမှာပေါ့နော်တဖြည်းဖြည်းနဲ့โอเค community standard ไปบ่ล่ะTelegram เนี่ยมา meet channel อยู่ชื่อดีล่ะเจนี่คนนี้มันไม่จริงเลยสิเนี่ยดิ Facebook อ่ะตัดล่ะตะละล่าเอาได้ดอลลาร์200ปกติสุเหมือนส่วนนี้เนี่ยบลูปกติเนี่ยคั่วไว้อ่ะมั้ยแหละสมมุติว่าบอกเลยว่า300แกนูมะล่ะเออ200ส่วนกว่าชื่อเนี่ย200โอ้บลูคั่วมั้ยมา150รอบที่โอ้สมมุติว่าจองไปอปัวกวนนี่ไว้คั่วไล่50รอบยานี่ดิ10 20รอบโพรอบไปไอ้ออกก็โหถี่ท้วซะโหลดิอ๋อจังตัวนี้อ่ะซินซ่าเนี่ยตะคู่ชื่อดิอ่ะนี่แชร์ไปจริงดิจังว่าดิโหจังอําเภอซินซ่าอ่ะบาเลยซอยังขัดได้เมกงตะคู่ชื่อดิจังพี่ยาไอ้แท้มาดิจังเราก็บอกเลยกว่าตะดอลลาร์ทองส่วนบลูคั่วเว่ยดอลลาร์ทองส่วนบลูคั่วเว่ยเออ100บูรอบเว่ยฟิวเจอร์ซอเออเนาะ10บูรอบเว่ยฟิวเจอร์เนี่ยมาซ่าเว่ยบาซอ 20x เนี่ยเปลี่ยนเหมี่ยวเองตัว200เปลี่ยนผิดอ่ะโอ้ทําหมดเลยทําตะคู่บ่อําเภอไอ้หลูจังเราก็บอกเลยทําကျွန်တော်လာမိရတဲ့မှာအဖေကခံဆုံးမေးကွာကျွန်တော်က20ပဲရှိရကျွန်တော်ဘယ်လိုဝယ်ရအဖေကခံဆုံးမေးနော်ကျွန်တော်ဟိုကျွန်တော်သုံးနိုင်တာ20ပဲရှိရကျွန်တော်သုံးနိုင်တာဒေါ်လာ50ပဲရှိကျွန်တော်ဘာလုပ်ရကျွန်တော်အဲ့အဖေကစဉ်းစားနေကြအကြံတစ်ခုကျွန်တော်စဉ်းစားလို့ရတယ်တခု share ပေးခြင်းကျွန်တော်မြင်တာလူတယောက်ကအရေးအကြီးဆုံးကလေ personal development ကအရေးအကြီးဆုံးပဲတကယ်တော့ကိုယ်ကအဲ့20ပဲရှိရဆိုလို့ရှိရင်လေအမလို့မြင်ရောထီထိုးသလိုပဲလောက်ရတော့အဲ့တော့ကျွန်တော်မြင်ရတော့အဲ့20ဝအနည်းအရင်ဆုံးတော့ဟိုကို့မှာဘာမရှိဘူးလဲကြည်ကျွန်တော်မြင်ရလူတစ်ယောက်က laptop တစ်လုံးတော့ရှိတယ်ကိုကစူးစမ်းခြင်းသေးတယ်ရှိရောရှိရမှာနော် laptop ရှိပြီးတော့ဟို site တွေပဲသွားပြီးတော့စကားကြီးကြည့်နေတော့အထင်ကြီးပေါ့အဲ့တော့ channel မြန်မာ channel မြန်မာပြောတာပါတခြားမထင်ပါနဲ့နော် channel မြန်မာစကားကြီးကြည့်နေအထင်ကြီးแต่ชาร์ไซต์นี่ตัวเองเนี่ยตรีตาอะอาจารย์คริปโตนี่ปะปาวาจ้ะเออไอ้ไซต์เนี่ยอ่ะเว้ยไวรัสนี่ตาဆိုတော့ကျွန်တော်อดิก็ပြောရှင်น่ะတော့ဟာတာတော့မဟုတ်ပါဘူးတကယ်ကို့မှာ laptop တစ်ခုရှိဖို့အရင်လိုရတယ်အဲ့ရနေတစ်စင်းလုံးလို့ရရအများကြီးပဲကျွန်တော်ဘာကိုအတူယူရမလဲဆိုအိန္ဒိယကိုအတူယူရအောင်အိန္ဒိယကကဘာမှာဆို ID တမိုင်းထွက်တာမှာအများကြီးပါအများကြီးပဲသူတို့မှာ population ကအများကြီးရှိတယ်တကယ် technology ရကြည့်မယ်ဆိုရင် science တို့ဘာလို့အိန္ဒိယ live ကိုခတ်အဲ့တော့တို့နေအလွယ်ဆုံးလိုက်တာပါလေ laptop ရှိရင်အားလုံး ID တမားတွေဖြစ်ကုန်ကျွန်တော်တို့အနေနဲ့လည်းအဲ့လိုလုပ်ရတယ်အဲ့တော့ကို့မှာပတ်စံတကယ်ကိုနည်းနည်းပဲရှိရလို့ရမတတ်နိုင်ဟို chance တစ်ခုယူပြီးတော့ future မှာဖြစ် trade ရမှာဒါပေမဲ့ကျွန်တော်တိတာတော့အဲ့ပတ်စံ20ရာနေ future မှာထွက်လို့200ဖြစ်လို့ set trade ရင်2000ဖြစ်လို့ set trade ရင်အဲ့2000မဖြစ်သွားဘူးအဲ့လိုဘဲဟုတ်ပြန်ပြန်ရောက်သွားအကဲကျွန်တော်မှားတယ်လို့ထင်လို့ရှိရင်အဲ့လိုလာပြပါကျွန်တော်ဘယ်နှစ်ယောက်လောက်ရှိတယ်သိချင်တော့ကျွန်တော်အဲ့လိုပြောတာဟုတ်ကျွန်တော်ပြောရပုံစံတိုင်းမဖြစ်ဘဲနဲ့ကြော်လို့နေတာတယောက်နှစ်ယောက်တည်းပုံအောင်မဟုတ်ဘူး။ညမြမတတိလုံးပါလား။ဆိုတော့တော်တော်များများအားဖြင့်ဒီ cycle မှာပဲလဲနေရ။အဲ့တော့ကျွန်တော်အမြင်ကတော့ကို့မှာနည်းနည်းပဲရှိရတော့တော့မတတ်နိုင်ဘူး။ risk ယူလိုက်။ future ဖြစ်ဖြစ် trade လိုက်။ trade ပြီးတော့တကယ်ကိုကကံကောင်းတဲ့လူဖြစ်ပြီးတော့ဘာလို့ future trader ကွာ။ဟို up down ကိုမှန်းတာဆိုတော့တစ်ခေါက်နှစ်ခေါက်မှန်ဖို့ကတော့မခက်ဘူး။လူတိုင်းကကျွန်တော်ဥမမေးလိုက်ရင်ကွာ future ဘယ်သူ trade လို့မမြတ်ဘူးလေ။အားလုံးကမမြတ်ဘူးတာပဲ။ဒါပေမဲ့ရေရှည်ဘယ်သူ profit ရလဲ။အဲ့ဒါကြကွာဝါးဘာဖြစ်လဲဆိုတော့ကျွန်တော်ကဗာနဲ့ကြည့်ရမယ်ဆိုတော့ coin တွေကို flip လုပ်နေလို့ပဲလေတစ်ခေါက်နှစ်ခေါက်လောက်တော့ခေါင်းပန်းလောက်ရအောင်တော့လူတိုင်းကလုပ်နိုင်တာပဲခေါင်းကြီးပဲ10ခေါက်ရအောင်လုပ်လို့မလို့လုံးနေလဲဝါမှာပေါ့နော်အဲ့တဘောပဲဆိုတော့ risk ယူပြီးတော့ဒါ trade လိုက် trade လို့ကိုကကံကောင်းတဲ့လူဖြစ်ပြီးတော့ကိုကို personal development လုပ်လို့ရလာတဲ့အခြေအနေရောက်တစ်ခုရောက်ပြီဆိုရင် laptop တစ်လုံးကအရင်ဝင်မရှိခဲ့ရင်ပြောတာ laptop တစ်လုံးဝင်ပြီအဲ့အနေစပြီးတော့education เนี่ยปะทะตาริกูกู personal development เลยอ่ะกูตัวอะกางซ้อมเลยเว้ยจนเทนอ่ะอะน่ะจนไปနိုင်ในอภิเว้ยไอ้
တစ်ဆက်နည်းနည်းနဲ့စားမယ်လို့ရတယ်။ laptop machine laptop တစ်လုံးရအောင်ဝယ်ပါ။အဲ့ laptop ကနေစပြီးတော့ဟိုကိုတိုးတက်ရတိုးတက်ကြောင်းလေးအများကြီးလုပ်လို့ရတယ်။ဒါပေမဲ့ကိုလုံးဝတော့ဖြစ်မှာပေါ့နော် laptop တစ်လုံးရှိဦးနေတော့ဘာမှဖြစ်လာမှာမဟုတ်ဘူး။အဲ့အဲ့ဒါတော့အမှန်ပဲ။โอเคเนี่ยอ่ะဆိုတော့ကျွန်တော်ပြောချင်တာလည်းတော်တော်ပြောပြီးသွားပြီတော်တော်လည်းများသွားချင်เนาะဒီညနောက်နောက်တစ်ပတ်စနေကြရင်ပြန်ပြီးတော့ဒီလိုမျိုးလေးပြောအောင်ကြိုးစားပြီးစီစဉ်ပေးပါမယ်ကျွန်တော်အခုတော့ကျွန်တော်လည်း project တွေနဲ့လောက်ကတော်တော်များနေတော့ content တွေလည်းကောင်းကောင်းမတင်ပေးဖြစ်ပါဘူးအဲ့တော့လည်းတကယ်တင်ကောင်းပါဘူးကျွန်တော်တတ်နိုင်ဆုံးဒီ version ကိုပြန်အောင်ကြိုးစားနေပါတယ် MA assistant နဲ့ကျွန်တော်တင်နှန်းပေးနေတာအခုတော့တလပြည့်တော့မယ်ဆိုရင်အဲကြောင့် MA 2ယောက် assistant 2ယောက်ရပြီဆိုရင်ကျွန်တော်3ယောက်ဆိုရင်ဒါပို့ပြီးတော့မြန်မြန် run နိုင်မယ်လို့ကျွန်တော်ထင်ပါတယ်အဲကြောင့်လည်း content တွေအများကြီးပြန်ပြီးတော့လုပ်ပေးပါဦးမယ်အခုလောလောဆယ်တော့ခဏလေးတော့တိခံပြီးတော့စောင့်ပေးပါဦးเนาะတခြားမိကျွန်တော်မရှိဘူးဆိုရင်တော့ရပါပဲကျေးဇူးအများကြီးတင်ပါတယ်ကျေးဇူးโอเค bye bye